ပရိယပရိမသာသနာတော်ဝန္တရားတို့ကိုကျိုးစားမယုတ်ပွားများအထုတော်မူကြသည်သံဃာတော်အရှင်မြတ်တို့၏ဘောရကံရဲ့မေတ္တာရဲ့ဩဝါဒရဲ့တို့ကိုခံယူပြီးမြုံမြမြတ်ရပိယမရွာမိရွာမနာယကလူချင်းမဲ့အပေါင်းတို့အားဥဋ္ဌိတပန်းစင်းလျက်သန္ဓကသံမအလူတကလူအမကျောင်းတကကျောင်းအမဘယတကဘယအမဓမ္မဒါနကုသိုလ်ရှင်သည်တေတော်ဤပစ္စယလောကကိုခံယူကဝေယဝိဇ္ဇလူငယ်မောင်မယ်ပေါင်းတို့လောအားဒါနကိုခံယူလေတာချင်းမြို့ဓမ္မရံသည်ယရဏမောမိသားစုများနှင့်ယရဏမောမိသားစုများ၏နေစမပြဆင်းရဲခြင်းမပြုလို့အသောဘေဇမအချိန်များဓမ္မရံသည်မောဂဝိပဿနာ၅ရက်နေညာဒီငယ်အထုတရားစကံပွဲသည်၄ရက်မြောက်သောနေ့ဤ၄ရက်မြောက်သောနေ့ပေါ်တွင်တရားစကံအကြောင်းပြုနေသောဗျာမုရှိတသံဃာတော်အရှင်မြတ်တို့၏သံဃာကိုအာယုံပြုပြီးတော့အာယုံသာအာဟာရများဖြင့်သရာကျုပ်၏ဉာဏ်ရှိပြေသာလာယသက်တုဒ္ဒံကြတဲ့သရာကျလင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့တိုင်းကြီးမြို့နယ်ဥပ္ပတန်တော်ကြီးကြီးသောသံမောင်ပိုင်မှုကိုသောင်းယရနာဘုံရှင်သာဝိသားသူများမှလူလန်းစက်ကပူဇော်ကြပြီးနေသောအာဟာရကိုရောပြေဘုဇောသတ်တော်တင်တင်အင်းငွေတောထမင်းဆိုင်ဒုက္ခအနိဒီလန်တကြီးမြို့ကနေလူလန်းစက်ကပူဇော်ကြခြင်းဖြစ်ပါလေဘုဒ္ဓဂဒနာသုဝိဒဒေနသတ္တဟိတအတုတော်ကိုရောပြေဘုရားဝေတော်ကျင်လိုက်ရွှေမင်းသားကားပစ္စည်းရောင်းဝယ်ရေးမိသားစုများမှလူတန်းဆက်ကပူဇော်ပြီးဂျမ်းမာရဲ့စောင်းရှောက်မှုအနေအားဖြင့်စေမှုဥသိမ်းစွာမိသားစုအမင်္ဂလာကနေတော့လူတန်းဆက်ကပူဇော်ကြခြင်းဖြစ်ပါတယ်အတ္တဘာလူရှင်ချင်းများနဲ့တကောယနေ့ယဝတိတ္တိမှတရားနာတရားခိုင်ကြောက်လာကြပေကုန်သောအမေဘဒီကောမနမဆွေတော်မျိုးတရားခင်သူတော်စေအားလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန္ဓာသစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနေပါဠိတော်ဝိသုဒ္ဓိမအတ္တကရဏနဲ့မဟာတေကမဟာတတိမတ္တပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အာသနကံကျုပိတံတရားတော်ဣနေယရာဇိကမောဇံသမိမနာဇာဇသမိတရားပိုင်ရှင်မြတ်တော်မူသောသံလောကထွတ်ထာသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုဏ်တော်ကိုအာယုံပြုပေသောနမောတတ္တသုံးချေဖြင့်ညီညာဖျားဖျားတရောလိုက်ကြပါအောင်စုနမောNamo Tathagata.
အဲ့တော့ပေးကြရတဲ့အခါကျတော့ပေးကမင်းမာဥဒုဇေမဆာပြီးတော့သောတာပန်တက္ကတကံအနာဂံတိုင်အောင်နမိတ်သုံးမျိုးထင်တယ်နမိတ်ဘယ်နှမျိုးလဲသုံးမျိုးပါဗျာမကန္တလူတိုင်းလူတိုင်းလူတိုင်းဗုဒ္ဓဘာသာဝင်ရလို့မှမဟုတ်ဘူးခရစ်ယာန်ဘာသာဝင်မဖြစ်ဖြစ်အစ္စလာမ်ဘာသာဝင်မဖြစ်ဖြစ်ဂျိတ်ဘာသာဝင်မဖြစ်ဖြစ်မဟာမေတ္တဘာသာဝင်မဖြစ်ဖြစ်ယမနဘာသာဝင်မဖြစ်ဖြစ်တော်သူကျင်စားပြီးတော့ပြောပေါ်ပြအာလာခေါ်လည်းပဲပြောပြောခရစ်တော်နာအိပ်ပြောလည်းပဲဆိုးဆိုးပေရာပေရာပါပဲမလာရင်အဲ့ဒါဘာပဲပြောပြောပေရာပါပဲအဲ့တော့သိခြင်းတရားဆိုတာဘာသာလူမျိုးတစုတဝေးနဲ့ဆိုင်တာလားခန္ဓာရှိသူတိုင်းနဲ့ဆိုင်တာလားခန္ဓာရှိတဲ့ဆိုင်တာပါဗျာခန္ဓာရှိသူတိုင်းနဲ့ဆိုင်တာအဲ့တော့လူသားရဲ့လုံးမှာမဟုတ်ပါဘူးတရိစ္ဆာန်ကလေးတွေဖြစ်လက်ကစားနမိတ်သုံးမျိုးထင်ပြီးမှသုတေသိကြတာဥမာဆိုကြပါစို့ဘုန်းကြီးတို့ယောဂီတို့ရဲ့ခန္ဓာကိုယ်လက်မောင်းပေါ်မှာခြင်းကလေးကနားတယ်ခြင်းကနားပြီးတော့မှခြင်းကထိုးတယ်ပေါ့ခြင်းကထိုးတော့ယောဂီတို့ကရောက်လို့မှဖြတ်ဆူရိုက်နေတယ်ဖြတ်ဆူရိုက်တော့အဲ့ဒီခြင်းကလေးကလက်ထမှာပြန်ချက်နေတာဒါပြေးတယ်ပေါ့အဲ့တော့ပြန်ချက်နေအောင်ယောဂတို့အမြင်ဘုန်းကြီးတို့အမြင်ကတော့ဒါချစ်ချစ်တည်တယ်လို့မထင်လားကျေလားတည်ပါရဲ့ဒါကမျက်စွာပြားကပြောတယ်အဲ့လိုဖြတ်ကလေးရိုက်လိုက်တော့လက်မှကတ်ကြည့်ပါလားပြန်ချက်နေချင်းကလေးတို့ချစ်ချစ်လက်နေတည်တယ်လို့မယူတတ်ပါဘူးငါဘုရားရှင်ကိုတော်မြတ်ကြီးကတပ်မြစ်ပြတ်ညာနဲ့ကြီးလိုက်တဲ့အခါအတတ်တော်ဟာလေကံကာမနမိဂတိနိမိဆိုတာနမိတ်၃မျိုးကိုအာရုံပြုလို့မှပေးတာနမိတ်၃မျိုးထင်ပြီးမှပေးတာလေဟောအစီဒဲကာမလိုပဲသေးသေးဘုံမလိုပဲသေးသေးသဏ္ဍိကံလိုပဲသေးသေးဓာတုကံလိုပဲသေးသေးဘယ်ပုံစံနဲ့လဲသေးသေးချိန်တဲ့ပုံစံနဲ့ပေးနမိတ်ပဏ္ဏမျိုးချက်ဘုရားယဟန္တာကလွယ်ရပေါ့အနာဂတ်တိုင်အောင်နမိတ်၃မျိုးထင်တယ်အဲ့ဒီနမိတ်၃မျိုးကဘာလဲဆိုရင်ကံကာမနမိတ်ဂတိနိမိတ်ကာမနမိတ်ဆိုတာကကံဖြစ်ကြောင်းတရားကာမနမိတ်ဆိုတာလည်းကံဖြစ်ကြောင်းတရားကံမြင့်ကြောင်းတရားဆိုတာဘယ်ဟာကိုပြောတယ်လဲ။အခုယောဂီတို့ဘုန်းကြီးတို့ပုထုဇဉ်တဘာဝနေစဉ်နဲ့အမြန်တွားလာလှူရှာပြောဆိုရဝတ်နေတဲ့။ဒါရင်သမီးရေးစီဝါရေးနိုင်ငံရေးလူမှုရေးဆိုတာအလုပ်ကလည်းမရှိဘူးလား။မရှိပါဘူးဗျာ။ဖျားတဲ့ခြင်းကြောင်းဆောက်ခြင်းမရှိဘူးဖြစ်သမီးနာပါကနေစဉ်အာစုံကဆွမ်းလောင်းခြင်းနေစဉ်တရားရှိဖို့ခြင်းဆွမ်းလောင်းခြင်းပန်းကခြင်းမေတ္တာပို့ခြင်းပရိသေခြင်းဘုံတော်ပွားခြင်းအစရှိတဲ့ဒီကုသိုလ်လုပ်တယ်လည်းမလုပ်ဘူးလားလုပ်ပါရဲ့ဗျာဒါယောဂီတို့မှာကုသိုလ်လည်းရှိတယ်လို့အာဟုသိုလ်လည်းရှိကုသိုလ်လုပ်လည်းလုပ်တယ်လို့အာဟုသိုလ်လုပ်လည်းလုပ်ပါရဲ့တရားလမ်းနေတယ်ဗျာတရားလမ်းပါဗျာအဲ့လိုနေတိုင်းနေကပြုစုဆောင်ရနေတာကိုအာစိတ်ကံလို့ခေါ်တယ်နေတဲ့အာစိတ်ကံနေတဲ့လုပ်နေတဲ့လုပ်ငန်းတွေမှာကုသိုလ်အာစိတ်ကံရှိတယ်လို့အကုဒ္ဒအာစိတ်ကံလည်းရှိအာနေသာဝိသင်္ကာရဆိုတဲ့ဓမ္မတိရတော်သမထအာစိတ်ကံနဲ့လည်းမရှိပါရှိအာစိတ်ကံအာစိတ်ကံဓမ္မကနေစဉ်ဆောင်ရွက်ခြင်းအာစိတ်ကံဆိုတာဘာလဲလဲအဲ့ဒါနေတဲ့နေတဲ့လုပ်နေတဲ့အလုပ်တွေမှာပြန်ပြီးကြည့်ကုသိုလ်အလုပ်တွေလည်းမရှိဘူးလားရှိပါရဲ့ဗျာအာကုသိုလ်အလုပ်တွေလည်းရှိပါရဲ့ဗျာရှိတယ်နော်အာ
အဲ့ဒီကုသိုလ်လုပ်အကုသိုလ်လုပ်ပြီးလုပ်ရတာဥမာဆိုကြပါစို့ယောဂီတော်ဘုရားသေကံဒီမှာအိယာဖြာကဲ့ရောက်မရဏကဏ္ဍသော50ဆောတယ်သေကံဒီဆောလို့ခေါ်တယ်အဲ့ဒီသေကံဒီအချိန်မှာကာမနမေကာမိကံတရားဖျားတဲခဲ့တယ်ဖျားအရေးကြောင်းဆောက်ခဲ့ကြောင်းအရေးတန်ခါလေးဆွန့်လောင်းခဲ့တယ်အာစေနကံ၄၀အာဆွန့်လောင်းတန်ခါလေးဘုံဆွန့်လောင်းတန်ခါတော့အရှင်မြတ်နေတန်းတကြီးအာယုံမှာပြန်ပေါ်နေစေဒီဝိရုကြောင်းကံတို့ကတန်ခါတော်များရဲ့အရေးအဝါမှတ်တယ်ကုန်ပြန်ပေါ်အာယုံအပြည့်ပြောရင်အတိအဋ္ဌာယုံမြန်မာလူပြန်အလွန်ကောင်းတဲ့အာယုံလို့ခေါ်တယ်အတိအဋ္ဌာယုံအလွန်တန်ကောင်းတဲ့အာယုံခရီးအာယုံတန်ဃာတော်များရဲ့အာယုံမိမိလူသားတဲ့အကြောင်းတရားလမ်းလူသားတဲ့ကိုလူသားတဲ့လူပွဲအရေးကြီးအကုန်ပြန်ပေါ်လာခရီးရဲ့အကြောင်းရဲ့တန်ဃာရဲ့ဒီနေ့ပြန်ပေါ်လာတဲ့အခါကျတော့ဘာဖြစ်လာ။အော်ငါကုသိုလ်တွေလုပ်ခဲ့တာပဲ။ငါကုသိုလ်တွေအများကြီးလုပ်ခဲ့တာပဲ။ငါဘာအငဲစရာလို့လဲ။ဆိုတော့သူရဲ့ကုသိုလ်တွေပေါ်မှာတာယာလေ။တတိယ။တတိယတော့အော်ငါဖရာတွေတက်ခဲ့တယ်၊ကျောင်းတွေရောက်ခဲ့တယ်၊တားတွေရှင်းလုပ်ခဲ့တယ်။ငါကုသိုလ်တွေအများကြီးလုပ်ခဲ့တာပဲ။အဲ့ဒီကုသိုလ်တွေပေါ်မှာတိုင်းရတယ်ဆိုတော့အဲ့ဒီကုသိုလ်တွေကပါရမီတော့ကံပဲအဲ့ဒီကုသိုလ်တွေကပါတော့ကုသိုလ်ကံပေါ့ပါကံလေကုသိုလ်ကံလေကံကာမနမိတ်ဖရာရဲ့ကြောင်းရဲ့တန်ခါအရေးတွေကကာမနမိတ်တေတန်းကဝိနည်းမှာပေါ်လာတဲ့သဘောကကံကံကြအဲ့ကုသိုလ်ကိုတရိယပြီးတော့မှကုသိုလ်ပေါ်မှာနှစ်သက်တဲ့တာယာပဲ။အငါကုသိုလ်တွေလုပ်ခဲ့တာပဲ။ငါဘုရားတွေတည်ခဲ့တာပဲ။ငါအကြောင်းတွေစောက်ခဲ့တာပဲ။ဘုရားကြီးကလေးပေါ်လာတော့ဗုဒ္ဓံတရဏကိစ္စမင်းဓမ္မတရဏကိစ္စမင်းသံဃာတရဏကိစ္စမင်း။ဒါမျိုးလေးပေါ်တော့ဘုရားတရားသံဃာပေါ်မှာအာယုံမျိုးအကုန်လုံးတွေပွားတရဏကိုလည်းစောက်တည်ကဲကဲကဲအာယနမကဘုရားအရေးကြီးအကြောင်းအရေးကြီးသံဃာအရေးကြီးအဲ့လိုမိမိလူသားခဲ့တဲ့ကုသိုလ်ကောင်းမှုအရေးကြီးပြန်ပေါ်အဲ့ဒါကုသိုလ်ကောင်းမှုအရေးကြီးတဲ့ကကာမနမိတ်ဘုရားမှာကုသိုလ်ဆိုရင်စောနေတာကကံဒါကြောင့်ကံကာမနမိတ်ဘုမပြောတာသဘောပေါက်ပါလားမှန်ပါဗျာဒါဘုရားရဲ့အကြောင်းရေးသံဃာအရေးကြီးကအကြောင်းဝိနမပေါ်လာတဲ့ကုသိုလ်စော်လေးကကံအဲ့ကံလေးကအကျိုးအကြောင်းကြောင့်ပါလေကျိုးရပါဘုရားကျိုးရပါအဲ့ဒီမှာဝိနေကကံရဲ့တတိယဖြတ်ဆိုမရဏတဏ္ဍစော်လဲစော်လဲဆိုသွားရောဂတိနိမေဂတိရောက်ရမယ်နမိတ်ကျုံနေတာကိုဖြစ်ရမယ်ဘဝခန္ဓာကိုကျုံနေတာ။နတ်ပြည်နမိတ်တကုတ္တအာယံဖြစ်နေတဲ့ကြောင့်နတ်ပုံနဲ့နတ်နဲ့နတ်သားနတ်သမီးတွေလူပြန်ဖြစ်မယ်ဆိုတော့မိခင်ဝမ်းရည်မိခင်ဝမ်းကြတိုက်ပြန်မြင်တယ်။အဲ့တော့မြင်တဲ့အခါကျတော့အဲ့တော့ဘယ်အားရေးကြောင်းရေးတန်ခါရေးကကမ္မနမိတ်ဝိနမကုသိုလ်ဆိုလေးစောနေတာကကံကံကမ္မနမိတ်အဲ့ဒါကြောင့်ဘုရားမှာနတ်ပြည်ဆောတကနတ်သားတို့နတ်သမီးတို့ကျူးဆွနေတာလေမိခင်ဝါကြတိုက်တယ်ဒါရင်ပြန်ပေါ်လို့မိအာရုံမတည်သေးဘူးနော်ကိုဖြစ်ရမယ့်ဘဝကိုချွတ်တင်မြင်နေတာကိုဂတိနိမိတ်အဲ့ဒါဒီဂတိနိမိတ်ကိုပေါ်လာတာဘာကြောင့်လဲကံကြောင့်ပါကြမယ်ကံပါပါဘာကုသိုလ်ကံကြလားကုသိုလ်ကံပါပါကံကံကံဒ
ဒီကံကရှေ့မှာကပ်ပြီးတော့မှပေါ်လာတာမဟုတ်လို့ဥပါဥပါဥပါကရှေ့ပေါ့ရှေ့ကနေတော့မှပတ်တိဆိုကပ်ရောက်တယ်ဝင်းထဲမှာကုသိုလ်စောလေးစောနေတာကအကြောင်းရှေ့ရမဲ့ဘဝကိုမြင်နေရတာကအကျိုးအကြောင်းကြောင့်ပါဖြစ်တာဖြစ်မလားလို့မေးတော့လေဖြစ်နေဖြစ်မှာကတော့သိကြတယ်သိကြလို့လည်းကျူရောမြင်နေဟုတ်ပြီနော်ဖြစ်မလားဆိုတာလေဖြစ်နေလို့ဖြစ်ဖို့ရတော်တော်လေးကို50ရာခိုင်နှုန်းသိကြနေပြီသူကမြင်နေပြီတော့ဒီချက်မပြည့်ဘူးငါမို့ပေါ့အဲ့ဒါကိုဥပပတ္တိဘဝကျွတ်တယ်မြင်နေတာဥပ္ပါဆိုတာကကဲ့ရောက်ခြင်းပတ္တိဆိုတာရောက်ရှိရမယ်ဘဝဘဝဆိုတာဖြစ်ရတယ်ဒါဖြင့်ဥပ္ပံပတ္တိဘဝဆိုမသိခင်ကြုံမြင်နေတာမသိခင်ကြုံမြင်နေရတဲ့နတ်ပြည်တွေနတ်သားတွေနတ်သမီးတွေသူတွေအဲ့ဒီအာယုံတွေကြုံမြင်နေရပြီအဲ့တော့ကိုမသိခင်ကိုဖြစ်ရမယ်ဘဝကိုသူတွေမြင်နေရတဲ့အဲ့ဒီဘဝကိုဥပ္ပံပတ္တိဘဝဘာဘဝလို့ခေါ်လဲဘာဘဝပါဗျာဒီမှာဥပ္ပါတိဘဝပြေးလားဘာဘဝအဲ့ဒီဥပ္ပါတိဘဝကြီးဘာကြောင့်ခေါ်လာတယ်မလို့ကံကြောင့်ဘာကြောင့်လဲကံကြောင့်ပါဗျာကံမှန်ရဲ့ဘဝကိုအကျိုးပြုတော့တယ်ကံမှန်ရဲ့ဘဝကိုရပါဗျာဘဝဆိုတာဖြစ်ခြင်းဘဝဆိုတာလဲဖြစ်ခြင်းပါဗျာဘာတွေဖြစ်မှလဲဆိုတော့ခန္ဓာတွေဖြစ်မှာပေါ့ဗျာဘာတွေဖြစ်မှာနတ်ပြည်နမိတ်တင်နဲ့နတ်သားလည်းပါတော့ခန္ဓာနတ်သမီးလည်းခန္ဓာပါဘုရားလူခန္ဓာရလဲခန္ဓာပါဘုရားအပယ်လေးပါးခန္ဓာရလဲခန္ဓာပါဘုရားဘယ်ဘဝဘယ်ခါရရပါရမှာခန္ဓာပါဘုရားဘယ်ဘာတွေဖြစ်မှလဲပြီးတော့ခန္ဓာတွေဖြစ်မှာပေါ့ခန္ဓာတွေဖြစ်တော့ဘာတွေပြောင်းမလဲအိုမယ်နာမယ်ပြင်မယ်ပေါ့ဒါပဲအဲ့တော့ဥချင်းနိုင်ခြင်းသိခြင်းဆိုတာဘာသစ္စာဒုက္ခတွေဖြစ်မှာပေါ့ဗျာကံအားကိုရင်ဒုက္ခရောက်မှာပေါ့ကံအားကိုရင်မလဲဒုက္ခရောက်ပါဘူးဗျာဒုက္ခကလွချင်တော့ဘာအားကိုရောက်မှာပါဘူးဗျာအဲ့ဒါဘုရားရဲ့အတိုင်းပဲဘုရားလောကလည်းပွင့်ရခြင်းအတိတ်ပဲဒါပဲရှင်းလားမှန်ပါဗျာကံလွတဲ့ကံအားကိုမှုတည်ဘုရားပွင့်စရာမလိုဘူးဘုရားမပွင့်ပွင့်တရဝအနန္တကံအလုတ်ကိုလည်းလုံးကြတယ်ကံကိုလည်းအားကိုကြကံရဲ့အကျိုးပေးကြဘဝတန်ត្រာမှာခန္ဓာရဲ့အမျိုးမျိုးရင်ဆိုင်နေကြ။အဲ့တော့ကံအလုတ်ကိုလုတ်တယ်။ကံရဲ့တတိပေါ်လွင်တယ်။ဘုရားဝင့်စရာမလို။ဘုရားရှင်လောကလည်းပွင့်အောင်မူလာတာကံအတွက်ပွင့်နာမဟုတ်ဟိဉာဏ်အတွက်ပွင့်နာ။ဘာအတွက်ပွင့်နာ။ဉာဏ်အတွက်ပွင့်နာ။ကံအတွက်ဆိုသူပွင့်စရာတော့မလို။ဟုတ်လား။ဗျာမြဲကြီးကိုယ်တော်ကြီးပွင့်ရခြင်းရည်ရွယ်ချက်ကဘာအတွက်လဲ။ဉာဏ်ပါဗျာ။ဘာဉာဏ်လဲလို့ပြောတော့တစ္ဆာတိတဲ့ဉာဏ်ပြော။တစ္ဆာတိတဲ့ဉာဏ်ပါဗျာ။ဒါကြောင့်ဘာလို့ဘာသိစေချင်လို့ပွင့်တာ။တစ္ဆာတိတဲ့ဉာဏ်ပါဗျာ။ဒီကိုယ်တော်ကဘာသိပွင့်။တစ္ဆာတိတဲ့ဉာဏ်ပါဗျာ။ဒါကြောင့်ဘာလို့ဘာသိစေချင်တာလဲ။တစ္ဆာတိတဲ့ဉာဏ်ပါဗျာ။တစ္ဆာတိမှနိဗ္ဗာန်ဝင်မှာ။တစ္ဆာတိမှနိဗ္ဗာန်ပါဗျာ။တစ္ဆာတိမှဘုံနာတဲ့လွတ်မှာ။တစ္ဆာတိမှဘုန်းနာတဲ့လုံးမှာဒုက္ခကြီးမှာပေါ့ဗျာ။ဒါပေမဲ့ဖြစ်အောင်ချင်းရတဲ့ရည်ရွယ်ချက်ကသူတော်ကောင်းတို့ဒုက္ခငြိမ်းစေခြင်းလို့ဒုက္ခရဲ့ငြိမ်းအေးချောင်းအနိနာနတရားတွေပေးခြင်းလို့ဒုက္ခရဲ့လွန်မြောက်ချမ်းအတိတရားတွေပေးစွမ်းခြင်းလို့ဖျားပြအောင်ချင်းတာ။အကြီးညိုကမို့ချင်းတာမဟုတ်ဘူး။လာဘတဲ့ခါရဒီလောကအတွက်ချင်းတာမဟုတ်ဘူး။လာဘဆိုလက်လာဘအတွက်ချင်းတာမဟုတ်ဘူး။ဘက်ကာယဆိုတာကတိသားမြင့်အချမ်းအရာနဲ့များဖို့ချင်တာမဟုတ်ဘူးပြိလောကနာမဂုံကလေးကြော်သားဖို့ချင်တာမဟုတ်ဘူးဒါပြောတာဘာတိဖို့ချင်တာသစ္စာဖို့ချင်တာဘုရားပြောင်းချင်တာဒီဘာတိဖို့ချင်တာသစ္စာဖို့ချင်တာပြီးတော့သူတော်ကောင်းတို့ဘုံဘုံတို့အားလုံးသရဝအနန္တကိုလည်းဘာတိစေချင်လို့သစ္စာဖို့ချင်တာပါဗျာပြိလောကတုံးလိုက်လင်းလာကြည့်မင်းတို့ငါဘုရားကိုပူဇော်ကြပတ်သားကြစီမင်းဖတ်မှန်ပြောင်းလာလူကြရွှေချကြတခါမှပြောပါဘူး
တို့ကိုစွန့်တော်တယ်မှာပန်းကပါရေတော်လဲပြီးပါမွေးရပြောင်းတယ်မြို့ပူဇော်ပြီးမှာပတ်မှန်လဲပြီးပါတခါမှတောင်းဆိုသွားတာမရှိဘူးပြီးတော့မင်းတို့ငါဘရားကိုကိုယ်ကိုယ်စိတ်ကမဲ့လို့မင်းတို့လက်လာပါပေါ်လိုက်မယ်တခေါ်မှမပြောဘယ်တော့မှမပြောဘူးဘုရားမရှိဘူးပြီးတော့မင်းတို့ငါဘရားကိုမကိုးကွယ်လို့ရှိရဲ့မင်းတို့ငရဲကြည့်မယ်အပယ်ကျမယ်ဒုက္ခရောက်ဘယ်တော့မှမအဲ့လိုလဲချင်းချောက်ခဲ့တာတော့မရှိဘူးသူ့ကိုကိုးွယ်လို့လက်လာပါပေါ်လိုက်မယ်နဲ့ခေါမမပြောပါဘူးသူ့ကိုမကိုးွယ်ရင်ငရဲကြည့်မယ်အပယ်လေးပုံကြလိုက်မယ်တော့ဘယ်တော့မှမချင်းချောက်ခဲ့ဘူးဘယ်ကြောင့်ဘုရားရှင်ကိုယ်တော်မယ်လောကလည်းပွင့်နာလက်လာပါအတွက်ပွင့်နာလည်းမဟုတ်ဘူးတတိအချာယံနေပေါ်ချင်လို့ပွင့်နာလည်းမဟုတ်ဘူးနာမကုန်တဲ့ကြောကြာခြင်းလို့ပွင့်တော်ပေါ်တာလည်းမဟုတ်ဘူးမြတ်စွာဘုရားပွင့်ရခြင်းအဓိကရည်ရွယ်ချက်ကဘာသိစေချင်လို့သာမန်ပြည်သူပါဘုရားဂျာရင်တို့ယောဂီတွေမှတသာသိအောင်ထိုးသားနိုင်မှလောကနဲ့ဘုရားပွင့်တာငါအတွက်လို့ဆိုကြလိုက်ပါဘုရားငါအတွက်ဘုရားပွင့်မိသားစုဆုံးပြဘုရားဘာသာတော်အမိခံပါရဲ့ဘာသစ္စာမှငခံတလုံးမှသိအောင်ကြိုးစားမှသွားဖို့ဖြစ်ပြမြင်အောင်မလုပ်သွားနိုင်ဘူးဆိုရင်တော့ဘုသူရင်ဥပမာအာလောကတို့ယရဏမမိသားစုနဲ့တကွအာဇနကကုသိုလ်ရှင်ကြီးများတို့တော်ကလည်းတို့ယောဂီများအာလုံးမှသစ္စာသိအောင်ဖြစ်ပြမြင်အောင်မလုပ်နိုင်သေးဘူးဆိုရင်တော့လောကလည်းဖျားဖို့နဲ့ငါတဲ့ဘာမှမဆိုင်ဘူးလို့မှတ်ရှင်းလားရှင်းပါဗျာဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုဝက်ကလေးအရှင်ဝက်ကလေးမြတ်စွာဘုရားက24နာရီလုံးလုံးပြန်မတိုင်းတော့24နာရီလုံးထိုင်ပြီးကြည်ရုံမြတ်စွာဘုရားကလည်းရက်တော်လေးတွေးရက်ကလေးခပ်ပြီးဘုရားရဲ့ရှင်မင်းတော်ကြီးကိုကြည်တော့ကြည်ညိုတရာဆက်နေတယ်ကဒါလိုဝက်ကလေးအမှန်ဗျာဒီကောင်တတိကြတာပြောတယ်တုဆဘောကပုရိသဝကလိဟာဝကလိမင်းကွာတနေ့ကိုတနေ့ကထိုင်ပြီးတော့မင်းနောက်ချင်းနေတယ်ဟာလေငါရဲ့ခန္ဓာအပုပ်ပေါင်းမျိုးမင်းထိုင်ပြီးကြည်ညိုနေတော့မင်းပါခြင်းညမှာတော့မင်းငါဘုရားကိုတကယ်ကြည်ညိုတဲ့ဆိုရင်မင်းငါဘုရားရှင်ကိုရမင်းကြီးဟောကြားတော်မူခဲ့တဲ့သစ္စာတရားခန္ဓာငယ်ဝိပဿနာပင်ရတော်တဲ့နာကြမှတ်တာပြီးတော့မင်းခန္ဓာငယ်ဝိပဿနာလို့လို့ပေါ့ကွာမင်းငါဘုရားကိုတကယ်ကြည်ညိုတယ်ဆိုမင်းသစ္စာတရားလုံးမင်းသစ္စာတရားမှမလုံမနဲ့ဘုရားကြည်ညိုတယ်ဆိုတော့အလကားပလိနေတာကွာငါချက်ပြောတာဘုသူကြီးအာလုံးဘုသံလုံးအာလုံးမိခင်ပါမိကျေးဇူးရှင်တို့ကျေးဇူးဆက်ပါတယ်ဖယားကိုကြည်ညိုတယ်လို့ပြောပြီးတော့သစ္စာသိအောင်မှမလွတ်သွားနိုင်ရင်တော့အဲ့ဒီပုံပေါ်တက်တက်ဟန်ဆောင်ရတာမှန်ရှင်းလားဟာဟာဘယ်ဘယ်မှာကြည်ညိုတာမဟုတ်ဘူးတကယ်ဖယားကိုတကယ်ကြည်ညိုရင်ဖယားစကားနားထောင်ဖို့ဟုတ်လားတရားကိုမြင်မှဘုရားကိုမြင်မှပါတဲ့တရားကိုမြင်မှဘုရားကိုမြင်မှပါတရားကိုမမြင်ရင်တရားကိုမမြင်တော့ဘူးဒါကြောင့်မလို့ရတောတရာတို့ရဲ့အဖေအရှင်သာရိပုတ္တရာအရှင်ဒေဝတ္တတို့ရဲ့အဖေသောဘဗုဒ္ဓရှင်မယေတုတ်တရဏမင်းကြီးရဲ့ဘုရားရှင်ကိုရမင်းကြီးရဲ့ဦးလေးတကယ်ဆွေမျိုးအရင်ခောက်ခောက်တော့ဘုရားကလောကလည်းပွင့်သူ့ဝင်နဲ့ဘုရားမပွင့်ရှင်းပြမမြင်ဘူးသစ္စာမသိဘူးတရားမမြင်ဘူးတရားမမြင်တော့ဘုရားမမြင်ဘူးမမြင်တော့ဘာလို့ဘုရားရံလို့ငါတမင်းနဲ့ငါပြည်လေးလောကလည်းပစ်ထားရမလားဆိုတော့မှအမေဘုရားရှင်ကိုယ်တော်မြတ်ဆုံးနိုင်ကြွား
ရသမားတွေကိုခေါ်အရက်ကမိုးမြင်အောင်တိုက်ရော့ပတ်စံရစလဆောင်ဝေးတွားဟောပါညာလူကတန်ခါလို့ဆုံးမှန်တော့ပတ်စဲဂန္ဓပြေညာမေးသူရာတောင်းနဲ့တင့်မတင်နဲ့ဘုံတဲ့သူများရန်သူပွားရေရှားပါလက်တဲ့ဖရော့တက်ကင်းကမေးများတို့အာကုတ္တကိုမညွန်လွန်စွာပြုတ်တ်စွာသည်ရှောင်းလာပြန်ကြိုးကြည့်ပေသေးတဲ့မိုးဝေမိုက်ရိုက်နေတဲ့ဒီအကြီးတွေဝင်သွားမှလားသူတော်ကောင်းတဲ့ဒါဟာကုတ္တတာအာကုတ္တအာကုတ္တပါဘုရားအဲ့တော့အเจ้าရဲ့အကျိုးရဲ့စသည်အပြင်အမားရဲ့အမိုင်အကောင်းဆွေရဲ့ဝေဘာပိုင်းကတိနိုင်တဲ့အရေးချင်းမိုးနေတဲ့လူကတိနိုင်မှာမဟုတ်လားတိနိုင်ပါဘူးဗျာဘုရားမြတ်ကြီးကိုယ်တော်မြတ်ကြီးပြန်မဆော်ကားကြတာပေါ့အဓိကတော့သမ္မာဗုဒ္ဓရှင်ဘုရင်ရဲ့ဝင်ထဲမှာဘာမပွင့်လို့တရားမပွင့်ပါဘုရားတရားမပွင့်ဆိုတာဘာမမြင်လို့တရားမမြင်ပါဘုရားတရားဆိုတာဘာတရားလဲတရားပါဘုရားဘုရားတရားဆိုတာကဘုသူ့အကြောင်းဟောတာခန္ဓာကြောင်းဘုသူ့ကြောင်းခန္ဓာပေါ်ဘာမရောက်လို့တရားပါဘုရားဒါကြောင့်ဝတ်ကလေးကိုပြောတာစိတ်နာဝတ်တည်းမင်းနာဘရားကိုတကယ်ကြည့်ရတာမင်းခန္ဓာဉာဏ်အောင်လုပ်သစ္စာတရားအောင်လုပ်ဒါပေမဲ့တို့သူတော်ကောင်းတယ်လေဘုရားကိုတကယ်ကြည့်ညွနဲ့ဆိုရင်မပြည့်အောင်လုပ်မလုံနိုင်သေးရင်မလုံနိုင်သေးရင်ဘုရားကိုတကယ်မကြည့်ညွသလိုရှင်းလားအဲ့တော့ဘုရားကိုတကယ်မကြည့်ညွသလိုဘာပြောနေကြလားကြီးညိုပါလေပါးစပ်ငုံပြောမဟုတ်ကြီးညိုသေးဘူးမကြီးညိုတကယ်ကိုမကြီးညိုသေးတာဒါကြောင့်ဘုရားကိုတကယ်ကြီးညိုတဲ့ဆိုရင်ဘုရားစကားနားထောင်ဘုရားကသူ့ကိုဘယ်လိုပူဇော်ပါဘယ်လိုပန်းသပါဘယ်လိုကိုးကွယ်ပါဘယ်လိုစိတ်ဓာတ်ပါဘယ်လိုရောက်ွားတယ်ဘယ်လိုထူပါဘယ်တော့မှမြတ်စွာဘုရားရဲ့ကိုယ်တော်နဲ့အဲ့လိုမတောင်းဆိုခဲ့ဘူးဟုတ်လားမြတ်စွာဘုရားကတောင်းဆိုတာတခုပဲရှိရဲ့ဒါတောင်းတာဘယ်လိုသစ္စာတရားလို့ဇာယတဘိကဝေမပမန္တနာမပိဇဝိပတိသာရိနောဝတ္တခြေသာจิตံမိတော်မိတော်ခန္ဓာဉာဏ်ရောက်ဝိမသနာအလို့ကျွသမြေပေါ်မြတ်အတုကြသမဒါတော့အချက်ချင်းပေါ်မှာတက်တာပါတယ်ငါ့ကိုကိုးကွယ်သမကွာငါ့ကိုပြောင်းနေလေမိလေးနဲ့ပူတော်သမကွာငါ့ကိုပတ်မှန်လေပြုပေးသမကွာငါပြိတိမံဆံမိတဲ့နာမမှာငါရဲ့ယုတ်တော့ကိုထုလို့မနေမလို့ကိုယ်ဝယ်စမကွာဘုရားဘယ်တော့မှမတောင်းဆိုခဲ့ဟုတ်လားဒါပေမဲ့တို့ကဘာဖြစ်လို့ရှေ့ကရှေ့လူပညာကြီးယဟန်ပညာရှိတယ်ဘာဖြစ်လို့မြတ်စွာဘုရားရှင်ကိုရမကြီးရဲ့ပုံတော်ကိုဂုံတော်တန်တပုံမှန်စလို့ကာရဝယုတ်ကျလက်စုံမုန်းကယုတ်ပွားတော်များဩရိတကစေတီတော်ယုတ်ပွားတော်တွေကိုတွတ်တူဘာဖြစ်လို့ကိုယ်ကွယ်နေကြတာလဲအတိတ်ပဲကတော့ဂျေစုရှိလို့ဂျေစုဆက်တာပြောပါလေဂျေစုရှိလို့ဂျေစုဆက်တာပါဗျာပြန်ပြောဂျေစုရှိလို့ဂျေစုဆက်တာပါဗျာဘုရားတော့တောင်းဆုံတာဟုတ်ကလားဂျေစုရှိလို့ပါတယ်လေဂျေစုဆက်တာပါဗျာဟာဘယ်လိုဂျေစုရှိတာလဲဘုရားအရှင်တော်မပွင့်မလဲရင်လူတော်အများစိတ်ကောင်းထားလေဣဒာကုသောအကုသောနှင့်ထောတော်ဘုံဘဝမတိယမြားလာပြီခရသာလောကလည်းမပွင့်ရင်ယောဂီလူဘုရားတို့အပါဝင်တတဝအနန္တဘလောက်ပဲစိတ်ကောင်းနှလုံးကောင်းရှိပါလည်းပဲပြောပြောဓာတိကုသောဓာတိအကုသောဓာတိယောဓာတိနတ်ဓာတိအကြောင်းဓာတိအကျိုးဓာတိအပြစ်ဓာတိအပြစ်ဓာတိတမထဓာတိဝိပဿနာဓာတိဒုက္ခသစ္စာဓာတိသမုဒယသစ္စာဓာတိမဂ္ဂသစ္စာဓာတိနိရောဓသစ္စာရဲ့လို့ကွဲကွဲပြားပြားပုဂ္ဂိုလ်ကြကြသိနိုင်မှာမလားသိနိုင်ပါဘူးဗျာအကျောရဲ့အကျိုးရဲ့ကောင်းရဲ့ဆွေရောဒီမောတိမန္တိမမန္တိအကျိုးရှိမင်းကိုဘာပဉ္စာသိနိုင်မှာမလားသိနိုင်ပါဘူးဗျာဟုတ်ဘူးတော့ဒုက္ခလုံးများနိဗ္ဗာန်ရောက်မဲ့သစ္စာဓမ္မအတ္တိတရားတွေဓာတိယုတ်ဓာတိနတ်ဓာတိအကြောင်းဓာတိယုတ်ဓာတိအပြစ်ဓာတိအပြည့်ဓာတိသမထဓာတိဝိပဿနာဓာတိရှုငတ်ဓာတိရှုမြတ်အဲ့လိုကွဲကွဲမြတ်မြတ်ကွဲကွဲကြကြသိွင့်ရလိုက်တာလောကဘ
ဘယ်လိုပွင့်လို့တရားဟောပါဗျာအဲ့ဒီအတိကလည်းယောဂီတို့ဘုန်းကြီးတို့အပယ်လေးပါးကလည်းမြောက်အောင်ကဲတင်နိုင်တဲ့အတိတွေဒီမှာနော်အဲ့တော့ဒီလိုအပယ်လေးပါးကအတိတိုင်းလွတ်မြောက်ဒုက္ခကအတိတိုင်းလွတ်မြောက်စေနိုင်တဲ့ဟာရီသစ္စာဉာဏ်ဓမ္မတတ်အတိဒုတိမြတ်တိကြောင်းကျိုးတိဉာဏ်ယုံနာတိဉာဏ်ပြည့်ပြည့်မြင်တဲ့ဉာဏ်သစ္စာတိဉာဏ်ဒီဉာဏ်ဤအာလောဘဒုပွင့်လို့သိခွင့်ရတရားဝိဥတိယဒီတရားတွေဘဒုပွင့်လို့နာခွင့်ရတရားဝိဥတိယဒီတရားတွေဘဒုပွင့်လို့ကြားခွင့်ရတရားဝိဥတိယအလုံးနာကျေလို့များလားဘုရားရှင်တော်ပွင့်ထွန်းပေါ်၍ဟောဘောညောကြမြတ်တရားကြောင့်ဧကဂုဏအဘုဒ္ဓနဲ့တတော်ဘုံဘဝတိကြရများလားကျေးဇူးပဲအခုလို့တိခွင့်ရတာဘသူပွင့်ရတယ်ကျေးဇူးဘုရားဘုရားကျေးဇူးပါဘုရားအပေလေးပါးကလူမျိုးစီမဲ့အတိနောဒုက္ခကလူမျိုးစီမဲ့အတိနောဘုရားဘုရားဥဉ္ဇနာကျေးဇူးဒုက္ခပေါင်းကလူမျိုးစီမဲ့အတိနောမတေခင်ဇာကလမှာငင်းငင်းချမ်းချမ်းအေးအေးချမ်းချမ်းလေးနဲ့ချမ်းသာစိတ်ကိုတကယ်ပြိမ့်မဲ့ဒီအတိဉာဏ်နဲ့ကြောင်းကျိုးစင်တဲ့ဉာဏ်နဲ့ဘသူပွင့်မှသိခွင့်ရတရားဝိညာဉ်ရပါအဲ့ဒီသိလာတဲ့ဒီယေရှုတရားကိုယေရှုစက်သောအဖြစ်တို့ဘုရားလေးတဲ့တဲ့ကြောင့်နေသောတဲ့သားလေးရှင်တို့တိလေးနာသာဘုဒ္ဓကောင်းမှုတွေအမျိုးမျိုးသူပြုစုရရစောင့်ရှောက်ကြတယ်ဆိုတာကအဲ့ဒီကျေးဇူးပြန်ကိုသိတော့ပြန်ပြီးဘာလို့တားလဲကျေးဇူးသာဘာလို့တားလဲကျေးဇူးသာဘုရားခရကတော့တောင်းဆိုလို့မဟုတ်ဘူးဗျာဘုရားရှင်းတော့ရှင်းလားဘုရားဘာလို့တော့ဖေဖေမေမေကျေးဇူးကြီးမလားဖေဖေမေမေတည်တည်တောင်းတတော်တရားရှိတော့ကလားဖေဖေမေမေရဲ့ကျေးဇူးကိုကျေးဇူးပြန်ဆက်လို့ပြုစုယူရဆောက်ရှောက်သလိုဖေဖေမေမေကွယ်လွန်ပြီတဲ့နောက်ပိုင်းမှလည်းတဲ့ဖေဖေမေမေရဲ့ဓာတ်ပုံကိုခလိုက်ဖယားနေတဲ့ကိန်းနဲ့တာပြီးတော့ဖယားရှင်မောတင်ပြီးတော့မှကိုယ်ွယ်တယ်ဖေဖေမေမေကိုစိတ်ကြတဲ့အဖေမေရဲ့စကားနဲ့အဆုံးမဩဝါဒကိုလေးစားလိုက်နာချင်ညိုတယ်အဲ့ဒါပါလို့ကျေးဇူးဆက်နေတာအဖေမေကိုကျေးဇူးတက်ဆက်ဟုတ်လားအဖေမေကတော့မင်းတို့ငါတို့ပြေးပြီးတဲ့နောက်ပိုင်းမှာငါတို့ရဲ့ပုံလေးတွေကိုမင်းတို့ဘုရားရှင်ဘုမာတင်ပြီးကိုယ်ဝေးကြနေတိုင်းငါကိုသမင်းခဲဝရင်ကျွေးမွေးပေးကြငါကိုသတိတွေတည်တင်ပြီးတော့မှငါကိုကြော့ကြဘဲအမေဘဲအဖေမဘဲတောင်းကမောင်မာမာဘုရားဘုနောသူမမာဝဲတဲ့သူပါလို့လို့ကျေးဇူးဆက်နေတာရှင်းလားရှင်းပါဗျာစီတော်ရုပ်ွားတော်ဟောတက္ကတော်လေကိုတော့ကိုယ်ွယ်စီတော်စီတာဘာကြောင့်ကိုယ်ွယ်နေမှလည်းမသိရဘူးဒါကြောင့်ကိုဆိုတာကအာကိုရာကွယ်ဆိုတာကကာကွယ်တာဘုရားရှင်ကိုရောမြတ်ကြီးကိုအာကိုကြတယ်ဘာကြောင့်ဘုရားအာကိုတယ်သစ္စာတွေသိဖို့ဘုရားကိုအာကိုတယ်ယုံနာနေသည်ကိုဘုရားကိုအာကိုတယ်အကြောင်းကျိုးတွေဒီဘဝိပဿနာဉာဏ်တရားကိုဘုရားကိုအာကိုတယ်ဟုတ်မလားအပယ်လေးပါးကအပိဓာလွန်မြောက်ကိုဘုရားကိုဘာလို့တားတော့အာကိုတဲ့အာကိုကလာတာကိုကိုယ်ကိုယ်ဆိုတာကာကွယ်တာကိုယ်ဆိုတာဘာလဲလဲဘုရားအပယ်လေးပါးကလွန်မြောက်အောင်ဟာရီသစ္စာသိဉာဏ်ကအပယ်လေးပါးကလွတ်မြောက်အောင်သူပါလို့ပြင်နိုင်တယ်။အာဘွယ်ပြင်နိုင်တယ်။အဘူဓာအလံဓာတ်ကနေပြီးတော့ပါလို့ပြင်နိုင်တယ်။အာဘွယ်ပြင်နိုင်တယ်။ရှင်းလား။ရှင်းပါပြီ။ဒါဒီသစ္စာတရားခန္ဓာညာတရားဝိပဿနာတရားတွေကအပယ်လေးပါးကလွတ်မြောက်အောင်သူကဘွယ်ပြင်နိုင်တယ်။အဘူဓာအလံဓာတ်အလုံးကိုသူပါတယ်လေ။အာဘွယ်ပြင်နိုင်တယ်။ဒါကာဘွယ်လားကကိုယ်အဘူရာကကိုပေါင်းလိုက်တော့ကိုွယ်ရှင်လားကိုကအဘူွယ်ကကာွယ်ပေါင်းလိုက်တော့ကိုွယ်ရှင်ပါရှင်ပါရှင်ပါဘုရားဘုရားကိုအာကိုတယ်ဆိုရင်ဘုရားစကားကိုပါလို့อ่ะဟန်ဒဒနိဘေကဝေအမန္တယာမိဝော
ဝယဓမ္မသင်္ခါရအပမဒိနာနမဒိတာဒီကာထာလေးဘုရားရှင်ကိုယ်တော်ပြပြိဋိမသံဃာနီးမှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလာဖူးနေကြတဲ့ပြိဋိမကိုဘုရားရှင်ကိုယ်တော်မြတ်နောက်ဆုံးမာကြတော့ပုံသွားတဲ့စကားနောက်ဆုံးစကားကိုခေါ်တယ်ဟုတ်လားနောက်ဆုံးမှာကြားသွားတဲ့ပြရဏိဗ္ဗာန်သံဃာနိစ္စသက်မှာယောဂဝိရဏတွေကပြည်နေတဲ့လို့ဝင်းဒီကိုင်းလို့ဝင်းတော်တွေကလည်းဆော့လို့တတ်တော်က80ဝါတော်က45ဝမ်ဘိုးတွေကကိုင်းပြီးတော့မှခရဝင်းဒီရှောပြီးတော့မြတ်စွာဘုရားမှာခေါ်အားကြီးကဆုံးရောဩဖေယပင်တိယောဂဝိရဏမျိုးဆိုရင်အနစ်ဆက်ခြင်းကိုမခံရဘူးလားအရှိတို့ခန္ဓာရှိရင်မလုခံရမယ်ခန္ဓာရှိတော့ယောဂဝိရဏရဲ့နှိစ္စချက်ကိုမြတ်စွာဘုရားတော်ခံရသေးတယ်ဆိုရင်ယောဂီတို့ဘုန်းကြီးတို့ဆိုရင်သွယ်ရာမရှိပါဘူးမှန်ပါဗျာရှင်းလားရှင်းပါဗျာဒါကြောင့်အောင့်နာလေးပေါ်လာရင်လည်းမလုခံရနှိစ္စချက်ပါဘယ်ခြင်းနာလေးပေါ်လာရင်လည်းနှိစ္စချက်ပါဒါနာလေးပေါ်လာရင်လည်းနှိစ္စချက်ပါရာဂာလေးပေါ်လာရင်လည်းနှိစ္စချက်ပါဘုဒ္ဓလက်နိစ္စကံမာနပါဗျာရရရဘုလက်နိစ္စကံမာနပါဗျာ၊ဝိုင်းလာရင်နေရင်တိုင်းရင်စားရင်တော့ရောင်းရင်ဝဲရင်ကုသိုလ်တွေပြုလုပ်ရင်းနဲ့ဟုတ်လားနော်ချက်ရင်ပြုရင်လည်းခန္ဓာကိုယ်လည်းကခါလင်းများမျက်ကနေပြစ်သွားပြီဆိုအဲ့ဒီမျက်ကနေပြစ်သွားတဲ့နေရာလေးကိုကြည်ပြီးတော့ဘလို့ဆုံးပြလိုက်မယ်ဒုက္ခတပိလနာထောဒုက္ခနာဒုက္ခသစ္စာဤပိလနာတော့ကိညာပုဂ္ဂိုလ်ကိုညတာမပဲအမြဲနေစေတတ်တဲ့တဘောကြီးကမြမလူပြချစ်သားချင်းတို့မင်းတို့ရဲ့ခန္ဓာကိုယ်ကမကွာခါလေးများမြက်သွားရင်အဲ့ဒီမြက်သွားတဲ့နေရာလေးကိုအော်နေစေတယ်ခါလေးမြက်ကလေးပြသွားကိုတိလိုက်တာကတတိနေစေပြန်ပြီလို့ဆုံးပြလိုက်တာကပညာမြက်ကလေးပြသွားတာကိုတိလိုက်တာကတတိအဲ့မြက်ကလေးပြသွားတာကောနှိစ္စပြန်ပြီလို့ဆုံးပြလိုက်တာကပညာတတိပညာဘဏ္ဍာမေသေဘိက္ခုဝိရိယသမ္ပန္နတ္တကာရိယယဝမင်္ဂလုဒ္ဒနာတိဘုရားရဲ့အဆုံးပါလေအဲ့ဒါလေသူ့ဘလို့ရွှေချပေးပါသူ့ကိုဘလို့လူပေးပါသူ့ကိုဘလို့ပန်းနေလူပါရေတော်လေးကမ္မဆုံးတော်လေးကမ္မရွှေရေကြပြီပါမွေးတယ်ပြောင်းနိုင်နေတယ်ပူတော်ကြပါဘဒုံးကမှမတိုက်တော့ဘူးသူတိုက်တော့သွားတာကခန္ဓာပေါ်ပါရပေါ်ပြေပါဘုရားဒါတော့တိုက်တော့ဘယ်လောက်ဒီတိုက်တော့ခန္ဓာဟဲမဲမလေးသွားတကားဘယ်ရမလဲခန္ဓာရဲ့ပြစ်ဆက်ခံရလीတတော်က80ဝါတော်က45ဝမ်ပူရိကကိုက်တော်ပြရမှလည်းပဲနေစေခံနေရတော့ပြမနေလीဟုတ်လားတကြောင်ဟန္တာဟင်ပင်ပန်းလေသွားတကားနေစေခံနေရလို့ဘောသင်္ချင်သားတို့ကဟန်ကမယတိအာမန္တယတိနောက်ဆုံးစကားကိုပြောဆိုပြီးအံငါမင်းတို့အရင်တော့အကြာလေးပြောနိုင်တော့ဘူးတဲ့ငါတက်ကတက်ကမပြောနိုင်တော့ဘူးတဲ့ငါမင်းတို့ကနောက်ဆုံးစကားလေးပြောပြမယ်ဝေယဓမ္မသင်္ကာရအပမဒိနာသမဒိတံမင်းတို့ငါဘုရားကိုကြည်ညိုလို့ဆိုရင်ကွာအပမဒိနာမမေ့မလျော်မပေါ်မဆတာတတိတရားတွေနဲ့ဝေယဓမ္မသင်္ကာရမင်းတို့ရဲ့ခန္ဓာကိုယ်ကပြင်းချင်းပြချင်းနှိမ့်ဆက်နေတဲ့အဲ့ဒီခန္ဓာကိုယ်ကြီးကိုသမဒိတသမဒိယတံဩကျင့်နဲ့ပေါ်လာရင်လည်းအစ္စပြန်ပြီးအောက်တန်ပေါ်လာရင်နာလာလေးပေါ်လာရင်လည်းကောင်းလေးကြိုက်လာရင်လည်းဘုခန္ဓာကိုယ်မှာပုဂ္ဂိုလ်နဲ့ဧကနဲ့ဒုက္ခနဲ့ဉာဏ်နဲ့တမနဲ့တင်းနဲ့ဘယ်ဓမ္မလေးပေါ်လာပေါ်လာဘယ်လိုဆုံးရလဲ။ဟဲ့ဘယ်လိုလဲနေဆက်ခံ။နေဆက်ခံရတဲ့ခန္ဓာကြီးကမတင်စား။နေဆက်ပြန်ပြီလို့ပြီးတဲ့ညာကဘယ်လိုလဲနေဆက်ခံလား။ခန္ဓာလို့တိကြတဲ့ကငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာငါဆွဲတိတိလာအောင်လားလာအောင်ပါဘုသူပြုတ်တာအဲ့ဒီပြုတ်ပါဘုရားခန္ဓာပေါ်ပါရောက်လို့ခန္ဓာပေါ်ပါဘုရားအဲ့ဘုသူပြုတ်တာပါလေအဲ့ဒီပြုတ်ပါဘုရားဟဲ့ဘုသူလည်းနှိစ္စကခန္ဓာပါဘုရားနှိ
ิเศษเปลี่ยนบีโตตีไล่ไปแล้วก็ไม่ตีได้อวิชชาแล้วชอบนะครับเบาะมะบะเบกันนายายาอะกุลุนิเศษค้านไปแล้วตีได้ด้วยโอขันธ์นาหลุดขึ้นมาได้ดีขันธ์นาหลุดขึ้นมาได้ဆိုတဲ့ขันธ์นาฤสุต้องมั้ยล่ะครับโอขันธ์นาดีขันธ์นาหลุดขึ้นมาได้ဆိုတဲ့หลุดขึ้นในโลภะลาออกมั้ยล่ะครับโลภะเนี่ยชอบขันธ์นาบ่มาแล้วครับโลภะแลชุบโลภะแลชุบนิสัยเปลี่ยนไปโลติกระงาไม่ติดได้อวิชชาแลชุบขันธ์นาโลติกระงา5กอง2กองโลซ้วยอยู่ได้ได้ดิ่งแลชุบจิตจิตมีอะไรจ้ะขันธ์นาบ่บายอกโลครับนิสัยขันธ์เนี่ยได้ขันธ์นาจิตก็บาติสาครับนิสัยเปลี่ยนไปติกระงาก็ဒီသွားတဲ့တည်တည်အစရှိတဲ့ကိတ္တနာရိသာမြေသာပါဗျာအမှုလျာရဲ့600ရာတရားသိရတာမြေသာပါဗျာသစ္စာပဲချက်မြေသာပါဗျာသစ္စာလည်းချက်ဘုရားငါ့ကိုမင်းတို့ကြီးညိုရဲ့ဒီလုံးတော့ဒီအလုံးနဲ့မလုံးနိုင်တဲ့ငါ့ကြီးညိုလို့ပြောတာပဋိညာကွာဖရာတော့ပဋိပလာကွာလို့ခရဘောပတိပလာလုတ်တဲ့မှာဥထုရင်လို့ပါလိမ့်လားအပြင်ပါလိမ့်မယ်တို့ယရဏမေမိသားစုတွေပါသေးလားဟဲ့ပါပါဘုရားပါလိမ့်မယ်အာဇနကကုသိုလ်ရှင်ကြီးတွေတို့ဘုရားတရားဘုရားမှာကျောင်းတရားကျောင်းမှာယန္တရားယန္တမှာတိတ်တရားတိတ်မှာသာသနာ့မိခင်ဖတ်တယ်မပါစေနဲ့နော်ပါပါသိသိကြကြကျူစာကြဘုရားကဟောတို့အကျိုးကိုလိုလားလို့ပြောမိတာပါလားလို့ဒီလိုသဘောပေါက်စေချင်ပါဗျာ။မှန်ပါဗျာ။ရှင်းပါရှင်း။မှန်ပါဗျာ။အားလုံးသဘောပေါက်ပြီနော်။မှန်ပါဗျာ။အဲ့တော့ခန္ဓာဉာဏ်မရောက်လို့ဝိပဿနာအလုပ်မလုပ်ထားဘူးဆိုရင်ကိုယ်တိမ်မာတွေလည်းဘာမှမသိ။ခန္ဓာဉာဏ်ဝိပဿနာလို့အာတုဒါလည်းပုဂ္ဂိုလ်ကြတာကိုယ်တိမ်မဲ့ရဲ့ကိုကြည့်တည်တယ်ဧကုတ္တရနိကသဒ္ဒကနိပပါဠိတော်တောတာနုကတာတုမြမလူပြာရရဲ့တောတာပါတိကြောင့်ဒီလံကောင်သစ္စာတရားနာတာတဲ့ပုဂ္ဂိုလ်သစ္စာဓမ္မတွေကိုအမြဲတမ်းစင်ကြင်နေတဲ့ပုဂ္ဂိုလ်ခန္ဓာဉာဏ်ရောဝိပဿနာလို့အထုတ်ထားတဲ့ပုဂ္ဂိုလ်ဒေဒီကိုအပွားဉာဏ်နဲ့ဖြုတ်ထားတဲ့ပုဂ္ဂိုလ်လေချက်မရနောတေဇတ်သာတရားကိုနာမည်ခန္ဓာဉာဏ်ရောက်တရားတွေကိုအမြဲတမ်းစဉ်းမြင်သုံးသပ်နေတယ်လူထမဆောင်ဒါပဲပြီးကပြင်းမဟုတ်ဘူးတရားဘွဲပြီးပြီးရောပြစ်ထားတာလည်းမဟုတ်ဘူးမိမိနာထားတဲ့တရားအမြဲတမ်းသုံးသပ်တဲ့စဉ်းမြင်တဲ့ဝိပန်နဲ့ဆုံးဖြတ်တယ်အဲ့ဒါကိုပြောတာပြီးကပြင်းဘုရားဘာသာတရားတရားနာပြီးပင်ကြပဲပေါ်လေရင်မတန်လျော့ကြပြီတဲ့လို့တရားဝင်ပြီးရောပြီးရောတရားဝင်ပြီးရောပြီးရောဘာလာလာတာဒုတာဒုတာရုဇာပါလို့ဆန်ကြပြတာရုဇာပါလို့ပါပါမှာတရားဝင်ပြီးတော့ကောင်းတယ်တဲ့ဘာဖြစ်လို့အညောင်းသက်သာတယ်မမမလေးကြီးတချို့များဗဇက်ကသတိဆိုတာတို့ခေါ်တော့ဗရာစာရိဓမိန်ကြည့်ရူရနေတော့သတိအကပ္ပဒါပါလို့အာဟိုမှာဓမိန်ကျွတ်လို့ယူနေဒီမှာတာတို့ခေါ်လို့ကောင်းတော့သတိဆိုတာကြည့်ကြည့်ချပြန်မချမ်းတဲ့ဂရီသွားကြဟိုကတာလူခုံနှကောက်စိုးနေတာ။ဘာလို့မဂရီလို့တာလူခုံပါလဲ။ဒါကြောင့်သူတို့ကဘောဘောဆိုရရပြောတာဥပ္ပတ္တန်။ခင်ဗျားတော့တာလူသားနဲ့ပြန်ခဲ့တာကြာလာပြီ။ဆိုရရအဲ့လိုပြောတာ။ဟမ်။ဒါနာဝမိသားစုများ။ဆိုရရကုလငေါ့တို့တကယ်အနှစ်သားပါစီချင်တာဗျာ။ဒါဖြစ်ပြက်မဲ့ကြိုက်တာလေ။ကိုသိမဲ့ရဲ့ကိုကျွတ်တိမတော့တိကဲညီညွမရှိမြက်ကတိနဲ့တတိမမဲ့ချိန်နေသည်များမျက်လံကြော်ဆွဲမရှိတဲ့လေသေလက်မတောင်းတင်ပုံနံကင်းသိကျွရင်ဝိပဿနာတို့ပြီးလို့
အင်္ဂုတ္တရနိက္ခေသကကနိဗ္ဗာန်ပန်းလို့သောတန်တက္ကဒါသုတ်ကိုမြည်ပြီးတော့မှရှေ့ပြည်ပြည်ရဲ့ယဟန်ပညာရှင်များကစာဆက်ပေးသနာတော်မူခဲ့တယ်ဒီလိုနားလည်ရမယ်မှန်ပါဗျာရှင်းလို့ရှင်းလားမှန်ပါဗျာညညမရှိမြဲကတိနဲ့သတိမမိတ်ချိန်နဲ့အတိပြန်ခန္ဓာဉာဏ်ရောက်ပြည့်ပြည့်မြင်တာတဲ့ပုဂ္ဂိုလ်သစ္စာသိထားတဲ့ပုဂ္ဂိုလ်ဝိပဿနာဉာဏ်ရှင်းတဲ့ပုဂ္ဂိုလ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သည်ကိုယ်တိမရက်ကိုချိုသိတဲ့ဒါပြောတာညဉ့်ညုံမရှိမြေကတိနဲ့တတ္တိမမိတ်ချိန်နေတိပြန်ချိန်နေတိပြန်ဒါပြောတာတတ္တိမမိတ်တတိယတစ်ကောင်ခန္ဓာပေါ်ပါရောက်ခိုင်းတတိတစ်ကောင်တာပဲဒါပြောတာနော်တတိမမိတ်ချိန်နေတိပြန်မျက်လံကြောတယ်မရှိပဲလည်းရဲ့အဲ့တော့ဖြစ်ပြမဲ့တကယ်ကြိုက်ထားတဲ့ပုံပေါ်ကြတော့ကိုတင်မဲ့ရဲ့ဂျူတီတော့ပြည့်စုံကြရတာပေါ့မှန်ပါဗျာတချို့အနည်းဆုံး9ရက်ဂျူတီတယ်တချို့တလအဲ့လိုဂျူတီရဘုရားသမီးလေးတစ်သက်အောင်လို့ဆိုတာ9ရက်ဂျူတီတာသူကဒါတော့စေယုံကလည်းပြန်လို့မမေသမီးတို့ပြန်ပြန်ချပါဆိုဟောသမီးရဲ့အိမ်ကြတော့ဘာစီပါအောင်မရှိဘူးသမီးလေးဒီမှာတော့ဆရာဝန်နဲ့ဆရာမတွေနဲ့စေဝါတွေနဲ့မပြည့်စုံတဲ့သမီးရဲ့မမီးရဲ့သမီးအကြောင်းသမီးသိပါလားသမီးဒီတစ်ပတ်မလုံတော့ပါဘူးမမီးရဲ့ဩသမီးရဲ့မဟုတ်တာမပြောပါနဲ့သမီးဩမေရဲ့သင်ခြင်းတရားတော့လမ်းသင်မယ်ရေမမီးလည်းပဲကျေးဇူးရှင်ဘုဂုဆိုရဲ့တရားတွေနားထားတာပဲမမီးရဲ့အဲ့ဒါမမီးသမီးအိမ်မှာပြန်ပို့ပေးပါဩအဖေနဲ့မေရတော့စေရင်စေစမ်းဆိုတော့စေဝါတွေပါရတယ်ပြည့်စုံတယ်အိမ်မှာကြတာပါမစင်စင်စီဝါဘာမှရှိတာမဟုတ်တော့ဆေးရမှာပဲအေးဆေးသမီးလေးကတွေ့လို့လုပ်ကိုဖြစ်တာသက်စလေးနဲ့ဆယ်နှစ်သမီးရွယ်မှာဒီတရားနဲ့တွေ့တာဒီသာသာဆယ်လေးနှစ်ရွယ်မှာဆုံးကန်ဒီမှာခုနှစ်ရက်ကျုံလို့မှာတိမနေဘူးတိတိကျကျတော့တိတာဒီတရားခန္ဓာပေါ်ပါရလို့ဒီဝိပဿနာဉာဏ်ကြောင့်တိမရက်ကိုကျုံကြည့်ပါလဲဆိုတော့သူအားကိုးစရာဒီဉာဏ်ရှိတယ်ဒီဘယ်တရားမှာပဲကြောက်မလဲဟုတ်ပါပါရဲ့ဟုတ်ပါပါဗျာတည့်ရမှာမကြောက်တော့ဘူးဘာလို့မကြောက်တော့လဲခန္ဓာပေါ်ပါရသလားတည့်ရမှာပါဗျာဒီမှာအာဟုဇေဥပဒနာဉာဏ်ရှိတယ်လေဒီမင်းနာမနာဉာဏ်လေးနာသမ္မနာကတောဝိပဿနာဗုဒ္ဓသာသနေလတ္တတ္တလတ္တပရိဒ္ဓမီယနာကတိကောသုလံသောတာပန္နနမဟောတိနမရူပပရိစ္ဆေကဉာဏ်ဝိသုဒ္ဓိမေတ္တကရာနာယပါဠိတော်မှာပြည့်စုံတဲ့ကြောင့်ပေါ်လာတယ်။ဣမိနာပါဏဇဏိနာသမဏကတောဝိပတ္တောဗုဒ္ဓသာသနေလတ္တနာတောလတ္တပတိထောကြောင့်ကျွတိတဲ့ဉာဏ်ယုတ်နံတိတဲ့ဉာဏ်ဖြစ်ပြနေတဲ့ဉာဏ်ခန္ဓာပေါ်ဉာဏ်ရလို့ဝိပဿနာဉာဏ်ဉာဏ်ပြီဖြစ်ပြလက်မြင်တဲ့နေဆက်တယ်လို့ပိုင်ပိုင်နဲ့တိတာလို့သစ္စာသိတဲ့ဉာဏ်ရတာလို့ဆိုဘုဒ္ဓဘာသာနဲ့စစ်စစ်ဖြစ်တယ်။ဟုတ်ပါဗျာ။လက်ဓာတ်တော်လူတိုင်းမရနိုင်အခွင့်အရေးလည်းရကွာ။ဒါကဘုဒ္ဓဘာသာလည်းရတာမဟုတ်ဘူးလေ။အမေကဘုဒ္ဓဘာသာလည်းဘာမရဘူးတာပဲသစ္စာ။ဖယားတဲ့ကြောင်းဆောက်နေတော့ရမလား။ရပါဘူးဗျာ။ပရိသေကုံတော်ပွားဥနေကော။ရပါဘူးဗျာ။စေတနာတော်ရှိပါလေဆိုနေတော့ကော။ရပါဘူးဗျာ။ပရိဒါလို့လုံနေမှာကော။ရပါဘူးဗျာ။ဒါဒီညာရကြခန္ဓာပါပါရတော့တဲ့ဗုဒ္ဓဘာသာအများကြီးပါဗျာ80ရာခန့်လို့ရှိတယ်မြန်မာနိုင်ငံဗုဒ္ဓဘာသာတွေတမခန္ဓာချင်းအလုံးလုံးတက်နဲ့မလုံးတက်ဗျာများတော့ရှင်းနေတာပဲဝေဝေမကြည့်နဲ့ကိုမိသားစုနဲ့ကိုကြည့်မိသားစု6ယောက်ရှိတယောက်ပဲဝါသနာပါပဲကျန်တဲ့9ယောက်ကဝင်လေလေပဲပုဂ္ဂိုလ်ရလားအမလေးလင်ဝါသနာပါလို့မရဝါသနာပါမယဝါဒနာပါလို့လေဝါဒနာပါမှမထင်နဲ့မိမတွေဝါဒနာပါလို့တရားလို့နဲ့သာသမီတွေဝါဒနာပါမှမထင်နဲ့သာသမီတွေဝါဒနာပါတရားလို့နဲ့မိဘတွေဝါဒနာပါမှမထင်နဲ့ဟုတ်မလားဟုတ်ပါဘူးမလေးအများကြီးချွတ်ချော်ကြတာဒါကြောင့်လက္ခဏပဋိဋ္ဌောပဋိဋ္ဌကထောက်ရတရားရသွားပြီဒီဖြစ်ပြမြင်တဲ့ဉာဏ်လေးရထောက်ရတရားအားကိုးစရာရပါပြီနိယတကတိကောကတိငယ်ကြီးဒီဉာဏ်ဉာဏ်ရတာရဲ့ကတိငယ်ကြီးဘယ်နေရာသိသိဒါပြောတာရှင်းလား
အဲ့ဒါဒီညမရခင်လောက်ကြတာမလိကာမိပြန်ရတော့တတိပြာကြောင့်တုံးပေါင်းရအောင်လူလိုက်တာကလည်းတော်တော်တော်လေးပြတဲ့ဘုအာသရိတဌာနရှင်မြန်မာလူညာတော့တိုင်ဆန်ရှာလူရှင်ကုလကောင်းမနေတဲ့အာစိတ်ကံကုလနဲ့ကြည့်နေခဲ့ရတဲ့ဒီအမေမလိကာမိပြန်ဒါပေမဲ့သူ့မှာအာနေတဲ့ကခန္ဓာညမရောက်ရှာဘူးခန္ဓာပါမရမရပါဘူးအဲ့တော့ဘုလိုလည်းပဲသူ့လိုကိုယ်လိုပါသွားရနိုင်တော့ဆိုင်နေတခါတော့ရှင်ပြန်ကောသလမျိုးကိုဘွားလိန်လိုက်လိန်မိလိုက်တယ်အဲ့ဒါပင်ညာနည်းမှာဟိုကုသိုလ်တွေကိုပြန်ပြီးတရိယာနေတာပြဿနာမရှိသေးဘူးမရှိဘူးဒါမှဘုလိုစေတော့သူ့ကိုယ်ကိုကုသိုလ်လုံးတာလည်းရှိတယ်အကုသိုလ်လုံးတာလည်းအဲ့မှာအကုသိုလ်တွေဘွားတရိယာကုသိုလ်လေးကိုတရိယာနေတဲ့ဂျာတကရှင်မြင်းကိုလိန်ရတဲ့ဒိုင်းလိုပါဗျာ။ငါရှင်မြင်းကြီးလိန်နေပြီပါလား။ငါရှင်မြင်းကြီးလိန်နေပြီပါလား။ငါတောင်းနေမတောင်းမှရသေးပါလား။အဲ့ဒီလိုလိန်ခဲ့တာလေဘွာတတိယ။ဘယ်ချိန်နဲ့မင်းရဲ့။ဒေဂန်ကြီး။ဘယ်ချိန်။ဒေဂန်ကြီးကအာတနာ။လိန်ခဲ့တာကိုပြန်တတိယပြီးတော့နှလုံးမตายရမယ့်ဖြစ်တာကကံအာတနဲ့အာတနဲ့တေကန်ဒီမှာကပ်ဖြစ်နေတဲ့ဒိုင်းကိုတည်လဲတည်အောင်ဝစီကြသွားတာဘုရားမကြီးဟမ်ဘုရားကတည်တယ်ဟောဝစီကြတယ်ပြီနေနေစွန့်ကကြွနေတဲ့မြတ်စွာဘုရားနန်းတော်ထဲကိုမာလိကာမြေပြာပေတော့ငရဲကြနေတာမြတ်စွာဘုရားကတော့ကမြင်တယ်လေဘုရားကိုနန်းတော်ထဲဆုံးမသွားဘူးခေါင်းရဲ့ကိုမြမကြောက်ဘူးဘာလို့မကြောက်လဲမိမလေးကောသလမင်းကြီးကရှင်မရရှင်မရအကြောင်းမကြီးပြည်ပြီးဖေရဟုတ်တူဘယ်ဘွားရောက်နေလဲမိမလေးကောသလမင်းကြီးကမိမမိမြတ်စွာဘုရားကအမှန်တမ်းပြောမှာပေါ့ဟာကောသလမင်းကြီးမန္တိကဘုရားကငရေကြနေတယ်ဖေရပြောမှာပေါ့ပြောရင်ကောသလမင်းလုံးလုံးမှားတော့မယ်ဟမ်ဒါနဲ့ကောင်းတာလို့ကောင်းကြည့်လို့ဘာပြောတာလဲ။ဒါလောက်နေစတဲ့မြတ်အာစိတ်ကဒါလောက်လူနေတဲ့ကျောင်းမိုက်သိငရဲကြတယ်ဆိုတော့ဟာစဉ်းစားကြရကုသလားအပုဒ်ကမပါဘူး။ကောသလားမင်းအယူလွဲတော့မှာ။ဟုတ်ပါဗျာ။အယူလွဲတော့မှာ။ဘုကသေကံဒီမှာကပ်ပြီးတော့မှသတိရတော့ကအပုဒ်ကိုရှင်းလား။ရှင်းပါဗျာ။တတိထာပဲလေ ông တူတူကိုကိုဖုန်ကြီးကအစကတော့ကောင်းလို့တွေ့ရတော့တို့ကကုတူကြည့်တက်တက်လုံးနေလာတာမဟုတ်ဘူးတို့အကုတူလည်းနေတိုင်းရှိနေတာမရှိလားရှိပါဘူးလာမယ်စိတ်တချမ်းလာမယ်တားအာယုံလာလိုက်တမိအာယုံလာလိုက်ရောင်းခဲ့တာတွေဝယ်ခဲ့တာတွေပြောခဲ့တာတွေဝေပါမခဲ့တာတွေတုတ်ခတ်ခဲ့တာတွေဆဲခဲ့တာတွေပြစ်မှားခဲ့တာတွေလာမဲ့ကိုကြီးစစ်ချစစ်ချနော်လာမဲ့အဲ့တော့နမိတ်ဆိုကြီးကမြင်လာတဲ့အခါကျတော့ဒိုင်းကမဟုတ်တိုင်းသွားသတိရအဲ့တော့မဟုတ်တဲ့နမိတ်တွေပြန်မြင်လာတော့အဲ့မှာတွားရောငရဲနမိတ်ပိတ်တာတပိတ်ပေါ်ရောပေါ်တဲ့အခါကျတော့မသိခင်မှာငရဲနမိတ်ပိတ်တာတပိတ်မြင်တော့သိခြင်းမလားသိခြင်းမရတော့ဘူးအဲ့ဒါလည်းမြင်ပြီးတော့မှပါဇာကလုစီလုစီအာဒီဒီကလုစီလုစီမြေတွေကကြာလို့တာမကဲနဲ့တမိမကဲနိုင်ဘဒုကမဘလို့မကဲနိုင်အကြောဒါကြောင့်မြတ်စွာဘုရားဇာယတာပိကဝေမမမတ္ထမာပေသဝိပတိတာရိနောဝထမဘုညိမင်းတို့အရာပြကရောက်မှမျက်ရည်ကြက်မှငါမှားတယ်လူကြီးမင်းဘလောက်ပေါ့မရဘူးကွာဥပဒဏ်မရတော့ဘူးတို့တကမှားတယ်အရာပြကရောက်လို့မျက်ရည်ကြက်ပြီဆိုရင်တော့မရတော့ဘူးဒါကြောင့်မျက်ရည်မကြခင်ကျင့်စေခြင်းနဲ့ပါလေမျက်ရည်ကြက်ပြီကျင့်စေခြင်းနဲ့ပါလားမင်းတော့ဘုမမာလိကနဲ့ဒါကိုသွားတာပဲဝဒိကြဟမ်
တိတ်တရရမများနဲ့နှကောင်းဒီကနေတင်းတမတ်ရည်သွားဆွဲမိတိလာတော့လောအောင်ဖိတိုင်းခဲ့ပါလေ928ခန်းမှာဒီတမတ်ရည်တွေတစ်ခါပဲသူချိုးခဲ့ဘူးလားတိတ်တိလာလို့ဒါမဲ့ဝမ်းနဲ့ဆရာကောင်းတာကခန္ဓာညံမရဘူးဖြစ်ပြမရှိဘူးဒါကိုသင်္ကန်းလေးကြတော့ဟိုတိလာတွေစင်ကျင်တယ်တော့ဟုတ်ရဲ့လားနဲ့ဒီတမန်မြက်ကလေးဆွဲမိတာနဲ့တမန်မြက်ကလေးပြတ်သွားတယ်ဒါလေးသွားတယ်ကဟာငါအာဘာဂျီတာနဲ့ပါလာတယ်ဒါရင်လို့ပင်လဲတည်ရောခဏငါဖြစ်တာဗျာဘာဖြစ်တာငါဖြစ်တာဟုတ်စမ်းစားအပေါ်ရန်ကြည့်ရင်တော့ယောဂီတို့ဘုရားတို့ကခဏပေါ့ပြတ်တော့မူတယ်ပြတ်တော့မူတယ်မဟုတ်တစ္ဆာမသိရှိုးတော်မူတာခန္ဓာကညာတစ္ဆာမသိမာလဲဟဲ့ဘယ်နဲ့ပြန်တော့မူမှာရှိုးတော်မူတာตัวเปียโนมูลได้จริงๆโจ๋นะตัวป่ะล่ะเซ็นซ่าเนี่ยทิศาไม่เห็นเนาะเปียโนมูลอ่ะก็ทิศาไม่เห็นเนาะชูรอมูลอ่ะพอป่ะป่ะล่ะกรรมมุสรเนี่ยติชาออกตัวสรยะตลอดกรุณาเมตตาจีมาเลยพูดอยู่โยยป่ะองค์ก็บดูฮอดาตัวเปียไอ้มุสรเนี่ยฮอดาก็โยยได้กว่าแล้วก็โยยอันดอกบ่าล่ะครับครับเออเซราอะแล้วโหตอนนั้นตอนนั้นอาชินตอนนั้นไอ้อเปมุซุยอาชินตอนนั้นธรรมกติกาอเปมุซุยสรอกอเปตาติตะธรรมกติกาพูดต่อเปาะพยาตาธรรมกติกาพยาติตัพยานี่ตรวาลิตัพยานเนาะโลกจาเนี่ยพี่เราไม่ได้เลยบ่าวพยาอะไรพูดมานะโอ้ล่ะไม่ชมเลยธรรมกติกาโคโลโคโลဟုတ်ဆုံးလို့တောင်းဆုံးမယ်။ဘယ်နဲ့တော့ဘယ်တော့မှပြောမရဘူး။ကဲခါလိုက်ပါ။နာကြတာအပူကြီးတက80ကျော်တော်တယ်လက်ကားပါလို့မလိုက်နိုင်အောင်။အဲ့ကြတယ်မကဲငါသားငါသွားနေတာကောင်းပါလေ။ရောက်ပါ။ဂျိုဂျိုနေရပဲ။ကံဝဲညံဝဲမှရောက်ပါ။ကံကောင်းညံကောင်းမှမဟုတ်တာတစ်ချက်ကုန်။ပါရမီစီဝိုင်းနိုင်ငံရေးဂျူရီနဲ့ကံကောင်းညာကောင်းတာအကုန်လုံးချင်းနေကုန်တာဆယ်ခွန်ပြောတခေါ်အပမတင်တော့တဲ့အွယ်ကြမ်းမှာဟောကိတာရောက်ပါမထိုင်နဲ့မထိုင်နိုင်တော့ထိုင်မယ်ကြိုင်းပြည့်တော်သွားပြီထိုင်မယ်ကြိုင်းပြည့်တော်သွားပြီဟမ်ကံကောင်းလို့ကတော့ညာကောင်းလို့ကတော့မဟုတ်တဲ့ညာတော့ကြာခဲ့ကံဘွဲ့ညာဘွဲ့ပြီဆိုမှရိတာရောက်ရောက်လာဘဝရိတာနဲ့ရိတာနဲ့မှမှလာထိုင်တုံထတုံတုံသူများစစ်ကြေးတတ်မှတ်တယ်တော့မထိုင်နိုင်တော့ညီလိုက်ညီလိုက်တာကခိုးရတာအောက်ပြရဟမ်ဘုဂုကယောဂီပြောပါလေဘယ်ကယောဂီဘုဂုကတကြီးကယောဂီတာမျိုးရှိတာမှန်မှန်နေတာရိတ်တာသွားကြည့်ချိုချိုးနှိုးရပဲ့တယ်ညာတယ်လိုက်ကြိုင်တယ်ခက်ခက်များတယ်ဘာကြီးတော့ဘာလို့လိုက်ကြလို့ခေါ်ရတာသူတို့ဝတ်သားသမီးအရာဝတ္ထုတွေသိရင်အလက်ကချုပ်ရောလာပဲသူရလာပဲပြီးတဲ့ကကျအိမ်ကမိသားဆိုဟိုတေးသူအတုံးဆောင်နေအိမ်သားကောင်းမှုမယ်ဘုံချောင်းပုတ်ပါလေးပုတ်တော့တရေစုံလို့ကြာစုံလို့အိုးစုံတရေတေးသူပါသွားလည်းကတည်းကပို့ပါလားပို့ဘူးအကြတော့ပို့လားအဲ့ဒါပြောတာမကောင်းအတော့လူကြီးကကဲကောင်းပြီခါကတော့အဲ့တော့သင်္ကန်းလေးချိန်တယ်မှာဟောသွားတရိယာအဲ့တော့တော့နာဖေးရမရောက်လာအသင်္ကန်းလေးကြလာရောတာလည်းခုနတက်ခက်ဖြက်ခက်တဲ့နမိတ်ပေါ်လာပြီလေပေါ်လာတော့ငရဲနမိတ်ပေါ်လာတော့အာတော့နာလုတ်ပေါင်းငါဖွင့်တဲ့ကြည့်ဆွဲတယ်အာတော့နာလုတ်ပေါင်းငါဖွင့်တဲ့ကြည့်ဆွဲတယ်တော့တားပြီဟာသွားပြီငါပြေတော့သွားပြီသွားပြီအဲ့တော့ကိုယ်နေကိုကိုယ်နေပန်းကိုခုသာကွာတော့မှပန္ဒက်ကဖလာရမှာကပန္ဒက်ဦးဇင်းကြီးငြေလောက်တဲ့နေရာဒီမှာအဲ့ပန္ဒက်ဟောမျောရကလည်းပြန်တရိယာလာဖိဖိဖိဟမ်ဖိဟောပန္ဒက်နေရတယ်ပန္ဒက်အဲ့ဖိဖိအဲ့ပန္ဒက်လေဖယားပူဇော်ပါယဖယားပူဇော်ပါယဖိဖယားပူဇော်လာဖယားပူဇော်လာဆိုအမှန်ကလက်ပလိချင်းဖယားဖះဆိုပါတယ်ဖះဖြတ်ဆိုပြောပါကုတ္တကဇောရီပေါ်ပြန်
ကုသိုလ်အာယုံနဲ့ဘုရားအာယုံပြုတော့မှဘုရားမတော်ဘူးညောညောနဲ့တွားရမှာကုသိုလ်ဇောဘယ်ကုသိုလ်ဇောဆိုတော့ကာမနမိတ်ကဘုရားအာယုံကာမကုသိုလ်ဇောဂတိကလက်နဲ့နမိတ်တို့ကွာသွားပြီလေဟုတ်ပါဗျာဘုတ်တက်ပြတဲ့အာကုသိုလ်ကကာမနမိတ်သားကောင်းနေပါလိမ့်ကြလေတက်ကြပြတဲ့နမိတ်ပေါ်လာတာကာမနမိတ်အောင်ငါအဘုဒ္ဓေနေပါလားအဘုဒ္ဓေဆိုတာကကံအဲ့ကြတော့မေယျနမိတ်ပေါ်လာပေါ့ရှင်းလားကံကာမနမိတ်ဂတိနမိတ်လာမေနောဖေချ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 ာအာလုံးလာမဖယားယဟန္တာကလွဲရင်ကျန်တဲ့ဒီကုန်းလာပါရှင်းလားယောဂီတို့ဘုန်းကြီးတို့ကပုထုဇဉ်ဆိုတာဒါရင်လာမှာပဲဟောသောတာပန်တရကအနာဂတ်နဲ့နမိတ်ထင်မဲ့ဒုက္ခိပါလာပါရှင်းလားသူရဲ့ကံကမ္မနမိတ်တိတိမကကမ္မနမိတ်ကဖြစ်ပြဲဝိပဿနာဉာဏ်ကကံကိစ္စမလျောအကြောင်းမရေမတော်တဆမမရအောင်ဘဝအစုံတမလွတ်ထူးချွန်အလောင်းနှစ်ပြည့်ရောက်ရပေါ့နတ်ပြည့်မိတ်ဗာနမိတ်နတ်ပြည့်နတ်ဘုံနဲ့တန်းနေအဲ့ဒါကတိတိမိတ်ဟုတ်ပါလားဟဲ့အဲ့ဒါကတကယ်ကိုခန္ဓာဉာဏ်ဆိုတဲ့ပုဂ္ဂိုလ်ဉာဏ်တော့အယူမလွယ်ကတိညေသူတို့ကဟုတ်ဆက်ချာယောဂီတို့ဘုန်းကြီးကကုသုဇင်ကုသုလည်းပေါ်နိုင်တယ်လို့အကုသုလည်းပေါ်နိုင်တယ်ရှင်းလားဝိပဿနာဉာဏ်ကိုဖြစ်ပြက်မဲ့ကိုက်ဉာဏ်လုံးမထိုင်ရင်တော့လာမယ်အများဆုံးလာမှာအကုသုပဲလာမယ်စိတ်တချာစိတ်တချာအပေါ်ယံဖျက်တဲ့အကြောင်းဆောင်ရုံတော့မလားမလားဘူးဒါကမြတ်စွာဘုရားကမတိတ်နေကောင်းတော့တရားကမတိတ်နေမှာဒါတော့သမမုလလာအရေးကြီးလို့လားအရေးကြီးပါဗျာဟိုမှကြည့်အဲ့ဒါတခါလဲပန်းနေတရားဘုရားပဲတရားဘုရားပဲတေခဏိကပ်ပြင်းနေတာနော်အဲ့ဒါလေတရားဘုရားပြောတော့ဖတ်ဆိုပေတဲ့နေမက်ပြင်းနေတယ်ထင်တယ်နာနာနာအဲ့ကြတော့ပြန်လိုက်တည်းလဲအာတော့နာမဝဲမွေတွေလာနေပါလေမင်းမေတွေလာတယ်လို့ပြောတော့နာသမီးကြီးသူနမိနေနေလေဆောနကတော့အာဟုတုကံကတော့ခွေးနဲ့ကြီးနေဆိုရယ်ဘုကုတုကံအရှင်နဲ့ကြတာပါတော့နာသမီးနမိတ်ပေါ်လာမင်းမေတွေလာတယ်ဘာပြောင်းပါကံပြောင်းအာဟုတုကံနေရာမှာဘုတုကံလေးအစားထိုးနေတာအဲ့ဒါကပညာရှိသားသမီးကိုဗျာဘာသာတရားတွေအလုံးစုံလေးနဲ့တဲ့သားဟိုဗျာယောဂီတို့သာသမီးတွေမြန်သင်္ကန်းလေးအဲ့လိုလုပ်လို့မထင်လားထင်တယ်လားဟုတ်ပါဘူးဗျာရတယ်ရတယ်ဟိုကခေါင်းနဲ့ပြစ်ဆောက်လိုက်တာနဲ့ဟိုကတဲလေးကြံပါအမေအဲ့လိုပြစ်ဆောက်လိုက်သွားရောကျုပ်ပဲပါပဲဟမ်ဘာမှနာဘူးဘာတိမှလည်းရှိတာဘူးဘာသာရေးကဟမ်စင်လာတကောင်းဒါကြောင့်မလို့တေဂန်နီမှာတသက်လုံးအာကုသိုလ်တွေလောက်ခဲ့တယ်။တေဂန်နီကုသိုလ်တွေကိုကပ်ပြီးတော့မှတရိယာတော့မှတည်သွားလို့နတ်ခန္ဓာအစားလို့ရှားသွားတာ။တေဂန်နီမှာကပ်ပြီးတော့မှကာအစားတော့မှပါကတယ်။အာတမကအဲ့လိုလားအာတမကကျုပ်နေတာရှင်းမလား။ဒါကြောင့်ဖြစ်ပြက်မဲ့ကြိုက်ထားတဲ့ပုံပေါ်ကြတော့တေဂန်နီမှာခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကဟေ့ကမ္မနမိတ်ကဖြစ်ပြက်ကံကမဲ့ကမ္မနမိတ်ကကံကဖြစ်ပြက်ကဘာသစ္စာရှုနေနေနေတဲ့ဉာဏ်ကဒီဘာသာဒိဋ္ဌိစားကြည့်တဲ့ကိလေသာတွေကသဘုဒ္ဓရဲ့ချုပ်ရည်ဉာဏ်တရားကသစ္စာပဲချက်ဖြစ်ပြက်မဲ့ကိုက်ကိစ္စမလျော်အကြောင်းကိုရမတော်တဲ့ဆာမမေယအောင်တော့ရပါမသိနေအောင်ဘဝအစဉ်နမနမေသူချံအလားမပြေရောက်၍မံပမပြန်သောတာပန်စိတ်ဧကံဖြစ်သည်မလိဝိပဿနာအကျိုးတည်းတဲ့စိတ်ပါချာဖြစ်ပြမဲ့ gain ပြီးတော့တရားရယ်နတ်ပြည်လဲရောက်မဲ့သောတာပန်နတ်ဒီမဲ့နတ်ပြည်လဲသောတာပန်လဲဝိတိပါဠိကပြန်သွားပြီဘယံမလာကြတဲ့ပြန်ရှိတော့ရှင်းလားအားလုံးသဘောပေါက်ရဲ့လားဒါကြောင့်တေဂန်ဒီကံကုသိုလ်တွေဘလောက်လုပ်ပလုပ်ကအာကုသိုလ်တွေတရားပဲတည်အပေအောင်ကြပါမယ်။အာကုသိုလ်တွေဘလောက်လုပ်ကလုပ်ကကုသိုလ်ကံတွေကိုတရားပဲတည်ရင်နတ်ခန္ဓာအစားလို့ရတယ်။ဒါမတည်ကြတဲ့အရာတွေ။တည်ကြတာကတော့ခန္ဓာပေါ်ပါရောက်တော့။
ကံကိုဖြတ်တာကညံကံကိုဖြတ်တာကညံပါဗျာညံကိုဝင်းနေတိတ်လာမလောကရဲ့ဖျားပွက်တာငါအတွေ့ဗုဒ္ဓဘာသာတရားရဲ့အနှစ်သာရဒါပဲရှင်းလားဒါမရသိရင်တော့ဗုဒ္ဓဘာသာအတုရှင်းလားဒါကြောင့်ဗုဒ္ဓဘာသာတရားဖြစ်ပြီးတော့သေးတော့ခွေးလိုနွားလိုဝက်လိုချက်ဘာတိညာမှမရှိပဲနဲ့တရိစ္ဆာန်လိုသေရတော့သိနေတာလေရှင်းရှင်းပါပြီတော့ကြာပါပြီဒါသေချင်းကြာမှာတရိစ္ဆာန်လိုမသေပဲနဲ့အရိယာလိုသေတာအခုကလေးကခန္ဓာပေါ်ညာရောက်ကြိုးစားမယ်ပွားများအားထုတ်ကြပါစို့လို့တိုက်တွန်းရင်းနိုင်ကြော်သွားလို့တော်ကြအောင်ဆိုဗျာစိတ်တရားတော်ဝင်များနဲ့တကွာတပတ်ပိမာဝင်များလူတန်းကိုလူဝင်များလူတန်းရံတွေခွင့်ပြုတော်မူပါရန်ချီတော်ဆုံးဖဲ့လို့လျှောက်ထားပါတယ်ဗျာကြာတိပြီတော်ကတပတ်သာသေရနာမောဘုတ်ဤဥဆောင်ကျမဝုဖြင့်ဘိုးကဝိပဿနာငါးရဲ့မြင့်ကြီးတရားစခန်းကြီးစလုံးထားရမြတ်တိမြောက်အချိန်ကပြင်လူတန်းထားကြတဲ့အစိတ်တရားလူရှင်များပါတော့တာကြီးမျိုးဤတလန်ဥတန်တော်ဒေါ်ထင်းချင်းဝင်းမိသားစုเชลีไซเดไซมาอาสิตกาตุรองเวแจกกุนตงเตไดจีมิโอมีตะลันอุหมองมองเวมีตาสุเอสิตันดีไซมาอาสิตกาตุรองเวแจกกุนตะเถิงกาตองไดจีมิโอมิโอเลลันอุตันสุดอลวนโมนายมีตาสุเบเรซาตอกไซมาอาสิตกาตุรองเวแจกกุนตะเถิงกาตองไดจีมิโอมิโอฉิลันอุโมตะไนขออุวีวีดอเอเวมีตาสุလေလကုံဆုံးဆိုင်မှာအာစိတကလူတော်ငွေချက်ကိုတိန်ကားတော့ဒိုက်ကြီးမျိုးပြတ်တာရင်းလန်းကိုပြေဖြိုးနိုင်မတိရိတွင်မိသားစုတက်နေဝန်ယရနာရှိဆိုင်မှာအာစိတကလူတော်ငွေချက်ကိုတိန်ကားတော့ဥနေလင်းထောင်းဒေါ်မင်းမေဒီဒီလျက်စစ်ပစ္စည်းဆိုင်နဲ့ဘရောဝါကဖီတို့မှာအာစိတကလူတော်ငွေချက်ကိုတိန်ကားတော့ဥနေကျော်ဥဒေါ်မိုးပိုးစင်မိသားစုအောင်တဲ့ဒီစီဆိုင်ပြုတ်လေလမ်းမှာအစီတကားတော်ဝေချက်ကိုတိန်ကားတော်ဦးသိန်းနိုင်ဒေါခီမိသားစုအိုင်ကလောင်ကြီးပါမှာအစီတကားတော်ဝေချက်ကိုတိန်ကားတော်ဒေါက်တာစုတနာထွန်းမိသားစုဖရာလီလမ်းမှာအစီတကားတော်ဝေချက်ကိုတိန်ကားတော်နဲ့တကွာဦးဇော်ဝင်းဒေါ်စီစီထက်မိသားစုအေဆောက်ပစ္စည်းဆိုင်ပြုတ်လေလမ်းမှာအစီတကားတော်ဝေချက်ကိုတိန်ကားတော်ထိုလူတော်ဝေများကိုတကြီးမျိုးပိတ္တန်ခြေဒီစံကပစ္စည်းဆိုင်မှာဒေါ်ထင်းချင်းဝင်းမှစက္ကပ်လူရမ်းပြပါခင်ဗျာဘလူတော်ဝင်များကိုလက်ခံရတဲ့တကြီးမျိုးဓမ္မရံရတနာမောအဖွဲ့အကျိုးတော်ဆောင်ဥအောင်ပြင်းဦးမှလက်ခံပြပါခင်ဗျာကာမုကံကာမုကံစေတနာတိစေတနာတိသစ္စာတိသောသစ္စာတိသောဘောဓိဉ္ဉေဣဘောဓိဉ္ဉေဣအာจิตသောအာจิตသောအထောက်ပံ့သည်အထောက်ပံ့သည်ဖြစ်ပါစေတတိဖြစ်ပါစေတိသာဆလေတကြီးမျိုးသူကနိုင်လန်းနေဥစုံမင်းလက်ဒေါ်ဖြူဖြူထွေးမိသားစုတို့မှာအာစိတကလူတော်ကလေးချက်ကိုကိုးဆောင်ဦးမြစိန်ဒေါ်လာဆောင်မိသားစုကံသုံးစင်ကြီးရမှာအာစိတကလူတော်ကလေးချက်ကိုကိုးဆောင်ဒေါ်လိုင်းတင်မိသားစုစေနန်းတော်စတုတောင်ပေါ်လမ်းမှာအာစိတကလူတော်ကလေးချက်ကိုကိုးဆောင်ဦးအောင်ကြီးဒေါ်မြင့်မြင့်အေးမိသားစုတပြောတော်လမ်းမှာအာဇိတကလူတော်ဝေချက်ကိုကိုးတော်ဒေါ်အေးတွယ်မိသားစုပန်းသီးဆိုင်အပြောတော်လမ်းမမှာအာဇိတကလူတော်ဝေချက်ကို၆တော်ဒေါ်အေးအင်းမြတ်မိသားစုစံကုန်တဲ့တော်ခရမ်းကြီးရမှာအာဇိတကလူတော်ဝေချက်ကို၆တော်ဦးမြင့်စံဒေါ်နှင်းသက်ခံမိသားစု
တမိတ်ကြီးရွာမှာကာစီတန်ကလူတော်ကလေးကြက်ကိုချောင်းတောင်းနေဝေဝေပွင့်ပြီးသားစုကွန်ပျူတာမိတ်သူပြည်လမ်းမှာကာစီတန်ကလူတော်ကလေးကြက်ကိုချောင်းတောင်းဒေါ်လူတော်ကလေးများကိုတက်ကြီးမျိုးမြို့လယ်လမ်းဒေါ်လာဝင်းမှာစက်ကလူလမ်းပြပါခင်ဗျာစေတကာလူတော်ကိုချက်ကိုချောက်တော့ကိုခမောင်စုမအိတန္တာစင်မိသားစုရွှေပရိငုံကမှာအစေတကာလူတော်ကိုချက်ကိုချောက်တော့ဥညုံလမင်ဒေါ်စီစီသေးမိသားစုရွှေဝင်းမုံဓာတ်ပုံနဲ့ဗီဒီယိုမြစ်တာအီလာမှာအစေတကာလူတော်ကိုချက်ကိုချောက်တော့ဒေါ်လှလမြင်မိသားစုတတိစာဖရာလေးလမ်းမှာအစေတကာလူတော်ကိုချက်ကိုသုံးတော့ဥကျော်ကျော်နိုင်ဒေါ်ကင်းသွဲထွန်းဆောင်ရိပ်ဝေအလှပြင်ဆိုင်မြို့မစည်းအတွင်းမှာအာဇေတကလူတော်ကိုကြက်ဝေတုံးသောကိုနိုင်လင်းတော်မိသားစုကားပေါ်ဒီလုပ်ငန်းနတ်စင်လမ်းတွေမှာအာဇေတကလူတော်ကိုကြက်ဝေတုံးသောကိုနိုင်ကျော်တော်မိသားစုကားပေါ်ဒီလုပ်ငန်းနတ်စင်လမ်းတွေမှာအာဇေတကလူတော်ကိုကြက်ဝေတုံးသောနေတိုက်ကြီးမြို့ဘောလုံးဝင်းနဲ့လမ်းကိုရဲမင်းတော်မဝင်းသူဆောင်မိသားစုရွှေရိမ်မှာအာဇေတကလူတော်ကိုကြက်ဝေတုံးသောဒူလူတော်ဝေမြောင်းကိုကိုယ်ခင်မောင်ဆုံးမစက်ကပ်လူတန်းပြပါခင်ဗျာဆယ်လေးအတင်းလို့ရှင်များပြကြကုန်တော့ဘူအောင်သိန်းဒေါခင်တန်တာတဲ့နယ်ဝဲရတနာရှိစေမလူတော်ကိုကြောက်ကြတဲ့တော့တက်ကြီးမျိုးစေတနာစီကံဒေါက်တာအောင်မင်းဒေါ်အေးအေးလှမိသားစုတို့ကလူတော်ကိုကြောက်ကြ၅ကောင်းကျန်တက်ကြီးမျိုးမြို့လေနမ်းမဘူမောင်မောင်မအိဆန်မိသားစုမှလူတော်ကိုကြောက်ကြတဲ့တော့တက်ကြီးမျိုးမြို့လေလန်းဦးမြင့်လွင်ဒေါ်တင်တင်စုံမိသားစုတို့မှလူတော်ဝင်ချက်ကိုခေါ်တတ်အောင်လွန်ခဲ့သောစကုတ်တဲ့ကကောရုံသောရှာပြီဖြစ်သောပြည်ဆုံးချတာစီသောဘက်စုံကြည်စော်ပြီးဥက္ကရအဘဦးထွန်းနေကရည်စူး၍ဒေါခင်ကြည်မိသားစုမြစ်တာလမ်းမှာလူတော်ဝင်ချက်ကိုတတ်တော်တကြီးတို့စိတ်လေးလေးလံဒေါခင်မစိတ်မိသားစုတို့ကလူတော်ဝင်ချက်ကိုတတ်အောင်ကားတော်ပြီးကြည်တော်ဘုသူကရည်စူး၍ဥက္ကမောင်ဆိုပြီးဒေါတင်မြင့်ဖရာလေးလမ်းမှာလူတော်ဝင်ချက်ကိုတတ်တော်ဥတန်တော်ဒေါ်တိတိဝင်သစိုးတီဟာတော်ဒီတလမှာလူတော်ငွေချက်ကိုတသောင်းနဲ့တကွာကိုနေသားတိအများကောင်းမှုလူတော်ငွေချက်ကိုတသိန်း800တုံးတော်စုစုပေါင်း3,800ကယရနာမောင်ဖွဲ့မှာဥကျော်တင်မှာစက္ကတ်လူလမ်းပြပါခင်ဗျာဆလည်းဓမ္မဘိမှန်အမြန်လမ်းမှာရှိတော့ကျောင်းဆောင်တွေဓမ္မဘိမှန်လူရှင်မှလူစက္ကယံဖြစ်ပါတယ်စက္ကမလူရှင်ကတော့ပရမဥစွာပရမတိုက်ကြီးမျိုးဖရာလေးလံဥဆံရာအာရည်စူး၍ဒေါ်တန်းမြင့်မိသားစုတို့မှလူတော်ငွေချက်ငွေ၃သိန်းစက္ကလူတိုင်းရတွေဒီကင်ကြီးဒေါ်တန်းမြင့်ကြွရောက်ပြီးစက္ကလူလံပြပါတယ်ဘာထိုင်နေလဲ။ထိုင်နေ။
နှမကတ်တယ်အဲဘီယာဘီယာနေဟုတ်ကဲ့ကဲဟုတ်ကဲ့ကံလိုက်စရာဒီကာမုကံဒီကာမုကံစေတနာတိစေတနာတိသစ္စာတိတော့သစ္စာတိတော့ဘောဓိဉာဏ်ဤဘောဓိဉာဏ်ဤအာတိတော့အာတိတော့ကောပန်တိကောပန်တိနိဗ္ဗာန်စေတတိနိဗ္ဗာန်စေတတိအာဆက်လက်၍ဓမ္မပိမံအတုတော်ဖြင့်ဒုတိယလူတော်လူရှင်ဖြင့်ခါကြီးကြီးဥဆန်ရာနှင့်မိခင်တော်တန်းမြင့်တော်အားအမှုထား၍တကြီးမျိုးမိသက်လံဥခင်နိုင်တော်အင်းတန်းတို့မှအလူတော်ငွေကြက်ွေနဲ့တည်းစက္ကတ်လူနိုင်ရဖြစ်ပါလေ။လူတော်လူတော်ငွေကိုစက္ကတ်ရံအတွက်တော်အင်းတန်းမှစက္ကတ်လူနိုင်ပြပါတတိယစုစုပေါင်းလူတန်းတော်လူငွေမှာစုစုပေါင်း34,680ဖြစ်ပါတယ်ဒီလိုပေါင်းစုမြတ်ကောင်းမှုဟာသာဓုနမောတနာခေါ်ကြပါဦးဆုံးခင်ဗျာမြတ်တာများသောတာတော်ချာဆေယ